ကျွန်တော်တို့ပြည်သူလူထုရဲ့တာဝန်ရလေတရက်တရက်မလုပ်ရမလဲဆိုလို့ရှိရင်ဒီအကြမ်းမဲ့စစ်ကောင်စီတွေနဲ့ပတ်သက်တဲ့ဒီကောင်တွေဘာတွေးနိုင်မလဲပေါ့နော်ဒီအကြမ်းမဲ့စစ်ကောင်စီဘာတွေးနိုင်မလဲဘာလုပ်နိုင်မလဲဘယ်အကွက်ကိုရွှေ့ထက်ရွှေ့မလဲသူတို့ဘယ်လိုဆက်နိုင်မလဲဆိုတော့ကျွန်တော်တို့ပြည်သူလူထုရဲ့တာဝန်ကလေအမြဲတမ်းသူတို့ကိုထောက်လှမ်းနေရမှာဖြစ်တယ်အဲပြည်သူလူထုရဲ့တာဝန်ကဒီနွေဦးတော်လိုင်းမှာထောက်လှမ်းလုပ်ရမှာနော်တိလားမြန်မာနိုင်ငံမှာရှိနေတဲ့ပြည်သူလူထုအားလုံးကဒီအချိန်မှာအာရုံနဲ့မလွင့်ပဲနဲ့ထောင်လိုင်းလောက်ရမှာဒီအကြမ်းမဆစ်ကောင်စီတွေနဲ့ပတ်သက်ပြီးထောင်လိုင်းလောက်ရမှာအဲ့လိုထောင်လိုင်းလုတ်ခြင်းအားဖြင့်ကျွန်တော်တို့တွေအားလုံးကတော်လိုင်းကြီးမှာပါဝင်ရမှာเนาะအဲ့တော့ပြည်သူဘက်ကနေပြီးတော့မှထောင်လိုင်းများများလုတ်ပေးပါကျွန်တော်တို့တွေအားလုံးကတော်လိုင်းကြီးမှာပါဝင်ရမှာเนาะအဲ့တော့ပြည်သူဘက်ကနေပြီးတော့မှအောင်လိုင်းများလောက်ပေးပါကျွန်တော်တို့တွေအားလုံးကတော်လိုင်းကြီးမှာပါဝင်ရမှာနော်အဲ့တော့ပြည်သူဘက်ကနေပြီးတော့မှကဲအားလုံးတက်လာကြပါနော်အားလုံးတက်လာကြပါကျွန်တော်ကဒီညဘာကြောင်းလေးပြောမလဲဆိုအဲဆိုလို့ရှိရင်ဒီညဒီအကြမ်းမဆစ်ကောင်စီမအားလာပေါ့နော်မအားလာရဲ့ဆရာရုရှားပူတင်တို့သူတို့အကြောင်းလေးပြောမယ်အဲ့တို့အကြောင်းလေးပြောမယ်အဲ့တော့ကျွန်တော်တို့ကမအားလောက်လဲကျွန်တော်ပြည်သူလူထုကတောက်ကြည့်နေတယ်ပြီးတော့မှပူတင်ကိုလည်းကျွန်တော်တောက်ကြည့်နေတယ်ကျွန်တော်မြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေတို့ကရန်သူဆိုတာကမအားလားတယောက်တည်းမဟုတ်ဘူးဒီအကြမ်းမဆစ်ကောင်စီတစ်ဖွဲ့တည်းမဟုတ်တော့ဘူးမြန်မာနိုင်ငံရဲ့ရန်သူတီးမြန်မာပြည်သူပြည်သားတွေရဲ့ရန်သူတီးရုရှားပါလာတယ်နော်ရုရှားပါလာတဲ့အတွက်ကြောင့်ရုရှားတီးဘာကြောင့်မြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေရဲ့ရန်သူဖြစ်နေတယ်လဲဆိုလို့ရှိအကြမ်းမဆစ်ကောင်စီအကြမ်းဖတ်ဖို့အတွက်စစ်လက်နက်ပစ္စည်းတွေကိုအတက်ကုန်ထောက်ပံ့ပေးနေတဲ့သူဖြစ်တဲ့အတွက်ကြောင့်မလို့ရုရှားတီကျွန်တော်တို့မြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေရဲ့အားလုံးအတွက်ကိုလည်းဒီကောင်ကရုရှားပူတင်ကိုပြောတာနော်ပူတင်အဲ့တော့ပူတင်တီလိုက်တာကျွန်တော်တို့ရဲ့မြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေရဲ့အဓိကရန်သူတယောက်ဖြစ်တယ်အဲ့တော့ကျွန်တော်တို့ကအခုဒီအကြမ်းမဆစ်ကောင်စီကိုလည်းကျွန်တော်တို့ကထောက်ထောက်ကြည့်ရမယ်နောက်ပြမဒီရုရှားပူတင်ကိုလည်းကျွန်တော်တို့ကထောက်ကြည့်ရမယ်နော်ထောက်ကြည့်ရမယ်ဟုတ်ပြီလားအဲ့ဒီဟာလေးကိုကျွန်တော်တို့ကမျက်ခြေတောက်ကြည့်မှသာလေမြန်မာနိုင်ငံနဲ့ပတ်သက်တဲ့ဟာတွေအားလုံးကျွန်တော်တို့တွေကဒါတိတိကျကျလေးပြောလို့ရမှာဖြစ်ပါတယ်အဲ့တော့ဒီအပိုင်းမှာစိုးဝင်းကအစည်းအဝေးတွေထားလုပ်ပါတယ်ဒီအကြမ်းမဆစ်ကောင်စီနဲ့ပတ်သက်တဲ့စိုးဝင်းကအစည်းအဝေးထားလုပ်ပါတယ်အစည်းအဝေးထားလုပ်တဲ့အခါမှာမျက်နှာမကောင်းတာကိုဒါတွေ့ရတယ်နော်ဒါထူးထူးခြားခြားတစ်ချက်မျက်နှာမကောင်းမျက်နှာမကောင်းဘူးဘာကြောင့်မျက်နှာမကောင်းတာလဲဆိုဒါတို့အတွင်းထဲမှာတို့အတိဆုံးပဲဘာကြောင့်လဲဆိုသူတို့တွေဒီပိတ်မိနေပြီဒီအကြမ်းမဆစ်ကောင်စီတွေဒီပိတ်မိနေပြီအဲကျွန်တော်ရဲ့အောက်မှာဟိုဟာလေးတွေဒီလင့်လေးတွေမထည့်နဲ့နော်ကျွန်တော်ကဒီ live အောက်မှာလင့်လေးတွေမထည့်ပါနဲ့လင့်လေးတွေထည့်လို့ရှိရင်ကျွန်တော်အဲ့ဒါခွင့်မပြုပါဘူးအဲ့တော့စိုးဝင်းဒီလုံးဝမျက်နှာမကောင်းအစည်းအဝေးသူတို့လုံးနေအကြမ်းမဒီစိုးဝင်းဒီသူတို့အခုနိုင်ငံကသူတို့အာဏာလည်းမရဘူးတရားဝင်အစိုးရလည်းမဟုတ်ဘူးကျွန်တော်ပြောပြမယ်အကြမ်းမဆစ်ကောင်စီရဲ့အခက်ခဲတွေကျွန်တော်ပြောပြမယ်သူတို့ကြိတ်ပြီးဖြည့်ရှင်းနေတဲ့အခက်ခဲတွေကျွန်တော်ပြောပြမယ်အကြမ်းမဆစ်ကောင်စီတီသူတို့တွေဒီတရားဝင်အစိုးရမဟုတ်ဘူးဆိုတာသူတို့ဗိုလ်ချုပ်အတိုင်းဝန်ကသိတယ်သူတို့တပ်မှုတွေသိတယ်သူတို့နဲ့ပတ်သက်တဲ့စစ်ဘက်ဆိုင်ရာအတိုင်းဝန်တွေသိတယ်အကြမ်းမဆစ်ကောင်စီကိုမြောက်ပင့်ထိုးကော်လုပ်တဲ့ဒီခရိုနီတထေးတွေလည်းသိတယ်ဘာသိရလဲလားသူတို့မြောက်ပင့်ထိုးကော်လုပ်ပေးခဲ့တဲ့ဒီအကြမ်းမဆစ်ကောင်စီတီတရားဝင်အစိုးရမဟုတ်ဘူးဆိုတော့သူတို့အချင်းချင်းသိတယ်။သူတို့အချင်းချင်းသိတယ်။အခုဆိုလို့ရှိရင်သူတို့တွေကဒီနိုင်ငံတကာနဲ့ပတ်သက်တဲ့ဝိုင်းဝန်းပိတ်ဆို့မှုဌာနတွေကိုဒီအကြမ်းမဆစ်ကောင်စီတွေကခံစားနေရတယ်။မြန်မာနိုင်ငံမှာသူတို့ဘလို့မှစီဝိုင်းလည်းပတ်လို့မရဘူး။အခုအမေစုခေတ္တကဆိုလို့ရှိရင်သူတို့ဘက်ကနေဘောမှာဒီအမေစုခေတ္တကဒီဒေါ်လာဈေးလေးနည်းနည်းလေးတက်ရင်တော့မှလှမ်းအော်တဲ့ကောင်လေးအားလုံးကစားအခုအတတ်မထွက်ရကြတော့။အကုန်လုံးသူတို့နဲ့ပတ်သက်တဲ့လူတွေအားလုံးကပိတ်နေကြတယ်။နော်။အခုအကြမ်းမဆစ်ကောင်စီအကြမ်းမဆစ်ကောင်စီကဗျာမြန်မာနိုင်ငံမှာသူကအာဏာသိမ်းတဲ့အခါမှာသူတရုတ်ကွန်မြူနစ်ကိုလည်းသူကပြောထားတယ်။သူအာဏာရရင်သူအာဏာရရင်တရုတ်ကွန်မြူနစ်မြန်မာနိုင်ငံမှာဘာလို့ပိုင်ခွင့်ပေးမလဲ။နော်ရုရှားကလည်းအဲ့လိုပဲအကြမ်းမဆစ်ကောင်စီကသူမြန်မာနိုင်ငံမှာအာဏာရလို့ရှိရင်မြန်မာနိုင်ငံမှာဘာလို့ပိုင်ခွင့်ပေးမလဲ။ကဲသူကအဲ့လိုအယောအစားရင်းနဲ့လုပ်တာ။အကြမ်းမဆစ်ကောင်စီကအယောအစားရင်းနဲ့လုပ်တာ။အဲ့တော့သူ့ကိုဒီအကြမ်းမဆစ်ကောင်စီကသူ့ကိုအာဏာရအောင်သာတရုတ်ကွန်မြူနစ်ကလည်းထောက်ပံ့ပေးပါရုရှားကွန်မြူနစ်ကလည်းသူ့ကိုထောက်ပံ့ပေးပါရုရှားတော့အလကားတော်တော်မပေးဘူးသူကလမ်းမင်းတို့ငါတို့အဲကူညီမယ်โอเคရတယ်လीဒီကွန်မြူနစ်သူတို့တွေကအစည်းအဝေးထိုင်မိတာ
အဲ့တော့တရုတ်ကွန်မြူနီရဲ့ရုရှားပူတင်တို့ရဲ့ဒီအကြမ်းဖက်စစ်ကောင်စီရဲ့ဆိုတော့ကျွန်တော်တို့မသိတဲ့အစီအွေလှုပ်ဝတ်တော့အစီအွေသူတို့မှာရှိတယ်လှုပ်ဝတ်တော့အစီအွေသူတို့မှာရှိတယ်အဲ့ဒီလှုပ်ဝတ်တော့အစီအွေမှာသူတို့တွေဒီအကုန်တိုင်ပင်ထားပြီးသားအဲ့တော့တရုတ်ကွန်မြူနီကိုလည်းဒီဟွာကဒီမဲအောင်လည်းသူကပါပြောလဲဆိုလို့ရှိရင်ကျွန်တော်တို့ကအာဏာရအောင်လုပ်ပေးခင်ဗျာလှုပ်လ
ตัวปีดูสุยานเนี่ยเตียววันตุยตัวปีดออกมาอาจารย์มาสิกองสีไม่เอาอะไรเนี่ยตัวตุยตัวเลยไอ้ที่เชิงมาเตียวกุมยินเนี่ยอาจารย์มาสิกองสีอ่ะเป็นลูกศิษย์ของนายเลยเราไม่ตื่นเตียวกุมยินเนี่ยก็ตัวเลี้ยงกูอาจารย์มาสิกองสีสักการีน่ามาตุ้ดีเหนียวตัวเลยอาจารย์มาสิกองสีอ่ะเราอายุสั้นเนี่ยเราด่าว่าเก๋เตียวกุมยินเนี่ยกูไม่สู้เนี่ยไม่สู้เนี่ยเตียวตำนานโรงงานนี่เรามา ดูดูความตุ้ยส่งเนี่ยอาคามาไม่เอาอะไรไม่เอาอะไรมาเล่าเนาะไม่เอาอะไรลาวิตุ้ยส่งนาฬิมิชิวเนาะตุ้ยส่งนาฬิมิชิวตุ้ยส่งนาฬิมิชิเนี่ยข้าจะรู้ไปแล้วที่เตียวกุมินเนี่ยก็อาจารย์มาสิกองสีไม่เอาอะไรแต่ตัวตุ้ยอะไรเตียวตมนาตัวตุ้ยอะไรตัวตุ้ยเนี่ยอาคามาตัวตุ้ยเนี่ยอาคามาที่อาจารย์มาสิกองสีไม่เอาอะไรเตียวกุมินเนี่ยก็พามโยไล่เดเลยสุดละฉันรู้ขึ้นมาจีบะขึ้นมาจีบะฉันเอาด่า ฉันเอาด่าขมยารูทวันไปละไม่เอาอะไรเจ้าแม่สกายฉันรู้คุณลุงยังรีบเปลี่ยนเปลี่ยวเลยอย่างนี้เนาะฉันเอาด่าขมยาเดียวเกะตาโกยฉันรู้ฉันเอาด่าขมยาทวันไปละฉันเอาเมียมาไหนกันมาฉันรู้เปลี่ยนพี่อาณาญาของฉันรู้เลวไหลไหมขมยาเมียมาไหนกันมาขมยาบาดเจ็บเช่นเดียร์บาลูเช่นเดียร์ดีลูมีปีดูอาสุยันเลทมาขมยาเมียมาไหนกันมาขมยาลาลูนี่เดียร์ขมยาบ้ากว่ามายามาหมู่เนาะ ทีเดียวมีดูเอาสังสุจีเลทมาดีอันนั้นดีอันเลทมาเตียวกุมยูนิจิขมยาลาบีเมียมาในกามขมยาลูจินะฮารีลานีลูชินอ่ะเนาะแต่อาญาไก่โนปูลูชินอ่ะมาต้องเสียไก่โนไปขมยาสายอ่ะมาเจ้าตัวอาจารย์มาสิกองสิเฟลขมยาลูอันใดอย่างนี้ก็ได้สบนาลีไปละเจ้าตัวลูกยามขมยาสายสิยามขมยาวานสิยามขมยาลูจินะดาบโยเจ้าตัวเมียมาในงานมาชินี่ยายอารมณ์ขมยาเลทเทวเทบีเม เราไปไหมเจ้าตัวตาขมยาอาณาญาของตาเราไปไม่เอาอะไรเดี๋ยวกูมีเนี่ยตัวสิวิทันชาวไรเด็ดตัดตัดตัวตุยานะเนาะเดี๋ยวตำราตัดตัดตัวตุยานะเนาะไม่เอาอะไรตัดตัดกูตัวตุยานยังมาในกูมาสาบกวยเลยฮะเราจะรู้ดีอารมณ์มันมูรีดีอารมณ์ชีเดียสว่าจะรู้เปล่าเนาะอารมณ์อารมณ์อยู่บ่เนาะสนามมาตามไหมอารมณ์อยู่ชีวาเลยอ่ะเดี๋ยวกูมีเนี่ยรัสเซียเนี่ยจะมาสิกองสิ ตุยวานิสุนีเลยปูเตียนเราปูเตียนมาลาบาบุทำไมรัสเซียเนี่ยพัฒนากูจะเลยดีนะจ้าวไอ้นะจ้าเนี่ยข้าจะรู้ชิ้นเจ้าดูกูขมยาลูกเส้นเลนับพีซีดีทับบันบีวะเส้นเลนับพีซีดีทับบันบีวะจันนารุลู่อัดเส้นเลนับพีซีดีลู่อัดจันนารุลู่อัดดาดีพัฒนาดีอันหัวบุจันนารุลู่อัดดาดีอันซีเลี้ยงหัวบุจันนารุอาจารย์มาสิกองซีลู่อัดดาดีพัฒนาดีอันเลี้ยงหัวบุจันนารุอาจารย์มาสิกองซีลู่อัดดาดีพัฒนาดีอันเลี้ยงหัวบุจันนารุสิกองซีเอฟเฟอร์ลู่อั
solo si yin. Alu cha be lo shin chano du di a long ga khamya di myama nai gan ko chano lu tain bai pya me pi lo shin chano lu khamya shi ma yu tha de lan nat di ne patat pi chano lu a chwe cha cha chano lu pyan sat me chano lu lou pi me chano lu lou nai ne chano ma bya da bae di shi de da bae di 4 tain 5 tain shi de khamya chano myama nai gan anan nan ma chano mwe tha de da bae di shi de khamya a ri kaung ni lan nat di chano cha pi me kachin pi ne ma shi ni de ကျွန်တော်ရဲ့အကြံမဆစ်ကျွန်တော်ရဲ့အကြံမဆစ်ကောင်စီအောက်မှာရှိနေတဲ့စက်သားတွေဒီကောင်တွေကိုကျွန်တော်လက်နက်တွေချပေးမယ်တိုင်းနဲ့ပြည်နယ်14ခုမှာရှိနေတဲ့ကျွန်တော်နဲ့အတူအကြံဖတ်နေတဲ့စက်သားတွေအောက်ခြေအောက်ကောင်နေเนาะအဲကျွန်တော်အသေးမခံဘူးကျွန်တော်ကိုစားတေးခံမဲ့ကောင်နေရှိတယ်အဲ့ဒီကောင်နေကျွန်တော်စိုးဝင်းလို့ကျွန်တော်တို့ပြည်ထဲရေးလို့ဆိုတာမတေးခံဘူးကျွန်တော်ရဲ့လက်အောက်မှာ
ဒီလိုပုံစံရှင်းပြတယ်နော်
dilo pongsan shin pya da no dilo ha le di shi de di akwat kle di shi de so ra ko chano ti a long mi ba pi tu mya a long nai ngai yu yu shin so ne na le lu ya aw di atai le chano shin pya da a lo chao mi ba pi tu ri le na le de lu a cha ma sit kaun si atai wan ba ka lu ri le na le lwe le sa ka long myo naw tai tu tai da ri a long na lwe le le sa ka long myo chano di ha le ko chano cha pya da pi lo di kaisa ri ga di ကိုဝင်းမဖြစ်ခင်တော့ကိစ္စတွေအားစကျွန်တော်တို့ကပြန်လှန်ရတဲ့ကိစ္စတွေလည်းပါနေတဲ့အတွက်ကြောင့်အားလုံးကိုအတူတုံလေးကျွန်တော်ဒီမှာပြန်ပြောပြပေးတာမြင်အောင်ပေါ့မြင်အောင်ပေါ့အဲ့တော့တရုတ် community ကလည်းဒီအမျိုးသမီးဒေါ်အောင်ဆန်းစုကြည်လက်ထက်မှာဒေါ်အောင်ဆန်းစုကြည်ကိုသာဒေါ်အောင်ဆန်းစုကြည်အုပ်ချုပ်ပုံတွေ့ NLD အုပ်ချုပ်ပုံတွေ့ဒေါ်အောင်ဆန်းစုကြည်ဆက်ပြီးအုပ်ချုပ်နေတွေ့ရတော့ငါတို့မြန်မာနိုင်ငံမှာလာကြည့်ဆိုလို့မရဘူးနော်ငါတို့မြန်မာနိုင်ငံမှာငါတို့လူချင်းနဲ့ကျိုးနေငါတို့ရတော့မှာမဟုတ်ဘူးမြန်မာနိုင်ငံမှာငါတို့တရုတ်တွေငါတို့တရုတ် community တွေလူချင်းနေတဲ့ကြောက်စိမ့်တွေလည်းငါတို့ရတော့မှာမဟုတ်ဘူးငါတို့မြန်မာနိုင်ငံမှာငါတို့လူချင်းနေတဲ့မြေကြီးတွေတန်ဇာနာတွေလည်းငါတို့ရတော့မှာမဟုတ်ဘူးဘာကြောင့်လဲဆိုတော့ဒေါန်ဆတ်စွကြည်ဆိုတဲ့အမျိုးသမီးကငါနိုင်ငံတည်ငါကဘာဆိုပြီးကြွေးကြော်ထားတာအခုသူကစာချုပ်တွေဘာတွေချုပ်တဲ့အခါမှာဒီအမျိုးသမီးဒေါန်ဆတ်စွကြည်ဆိုတာသူရဲ့ပြည်သူပြည်သားတွေအတွက်ပဲသူရက်တည်သွားတာသူရဲ့ပြည်သူပြည်သားတွေအမျက်မရရင်သူကစာချုပ်မချုပ်ဘူးအဲ့တော့ငါခတ်တယ်ကွာတရုတ်ပြန်ကြည့်ကျွန်တော်ပြောတဲ့ပုံစံနေအကုန်ပြန်ကြည့်တရုတ်ကွန်မြူနီအမေစုနဲ့တွေ့တဲ့အခါမှာခေါင်းညိပဲကုတ်ကုတ်သွားတာခေါင်းညိပဲကုတ်သွား तू ဘာမှစဉ်းစားလို့မရဘူးဒါဆိုလေဒါအမေစုကပြည်သူပြည်သားအလုံးအတွက်ကိုတိုင်းနဲ့ပြည်နယ်14ခုအတွက်ကိုစကားကောင်းကောင်းပြောပလိုက်တာဟာအဲ့မှာတရုတ်ကျွန်တော်ပြန်ပြောမယ်တတိယနေ့ပြန်လာအဲ့ဒီတဲ့ရင်နဲ့ပြန်လာတရုတ်ကွန်မြူနီလာသွားတဲ့တဲ့ရင်လေးကိုပြန်လာတရုတ်ကွန်မြူနီအဲ့ဒီမှာစာချုပ်ချုပ်တဲ့အခါမှာပဲဖြစ်ဖြစ်မျက်စိမျက်နှာတွေသူအကုန်လုံးပြတ်တယ်အမေဆုနဲ့တွေ့တဲ့အခါမှာပဲဖြစ်ဖြစ်သူဒီမျက်နှာတွေအကုန်လုံးပြတ်သွားတယ်ခေါင်းကုတ်သွားတယ်ဘာကြောင့်လဲအမေဆုဒီမြန်မာပြည်မှာရှိနေတဲ့ပြည်သူပြည်သားမျက်နှာသာမရတဲ့ကိစ္စကိုသူလုံးဝသဘောမတူဘူးအဲ့ဒါကြောင့်တရုတ်ကွန်မြူနီကမျက်စုံကိစ္စသာသူပါဇက်ဟာလုံးမရနော်အဲ့လိုတွေးဆုံဆွေးနွေးပွဲကိုစက်ကောက်စီမတက်ဘူးမရောက်လိုက်မတက်ဘူးမရောက်လိုက်မတက်ဘူးမရောက်အောင်လိုက်ပါလေမတက်ဘူးမတက်ဘူးအဲ့ဒီတော့အဲ့ဒီမရောက်လိုက်တော့မတက်ပေမဲ့မရောက်လိုက်ရဲ့တရှူကတော့တက်တာပေါ့ကွယ်မရောက်လိုက်မတက်ပေမဲ့မရောက်လိုက်ရဲ့တရှူတွေတက်တာပေါ့အဲ့တရှူတွေကတော့ပြောကြမှာပေါ့အမေစုရဲ့နောက်ကနေလိုက်နေတဲ့ကောင်တွေတရှူတွေတည့်ရမလားနောက်ပိုင်းကြက်ပြောင်ကပြောင်ပြောက်သွားတာကျွန်တော်တို့ပြည်သူလူထုကလည်းနည်းနည်းအမေစုကိုထီလေးဆောင်းပေးလိုက်တာလို့အမေစုဟိုပါလေးလက်လေးတွေ့ပေးလိုက်တာတော့ဆိုကျွန်တော်တို့ပြည်သူလူထုကလည်းတကယ်ပဲရင်ကြားစိတ်ပြီးထင်ပြီးတော့မှကျွန်တော်တို့ပြည်သူလူထုကလည်းအော်ခဲ့တာလေ။ဩကြည့်ပါဦး။အဲ့ဒီဗိုလ်ချုပ်ကြီးကအမေစုကိုထီမူပေးတာလှုပ်ပေးတာဆိုတော့ဟာကျွန်တော်တို့ပြည်သူလူထုကလည်းသဘောရကြခဲ့တာပေါ့နော်တကယ်ပဲပြောင်းလဲပြီးထင်နေတာ။တကယ်တော့အဲ့ဒီကောင်ကြီးအားလုံးအကုန်လုံးနောက်ကျောက်ဓာတ်နဲ့ထိုးစစ်ကောင်စီအကုန်လုံးအမေစုရဲ့နောက်ကနေတရှိုးတွေအကုန်ထည့်ပလိုက်အမေစုရဲ့နောက်ကျောက်ကိုထိုးတဲ့သူကြီးကအမေစုရဲ့နောက်ကနေလိုက်ပြီးထည့်ပေးလိုက်တဲ့စစ်ဗိုလ်ချုပ်တီအဲ့ဒီကောင်ကြီးကဓာတ်နဲ့ထိုးသွားတာကိုကြီးကိုကြီးလောက်အောင်ဒီအမျိုးသမီးဒီအမျိုးသမီးဒီဒေါ်စုလေကချင်ပြည်နယ်သွားတာလေကျွန်တော်တို့နေရာမရဘူးကချင်ပြည်နယ်သွားတာကျွန်တော်တို့ဗျာလူလူတွေးဆိုပွဲမှာကျွန်တော်တို့ဖဲ့ခံရတာစောက်ရက်တွေပွဲတာစောက်ရက်တွေပွဲတာအဲလောက်ခံရပြန်အမေစုဖိတ်သွားတယ်နော်ဒဝဲမှာဒဝဲသွားတယ်ဒဝဲမှာလည်းပဲဖြစ်ဖြစ်ဘိမ့်မှာဖြစ်ဖြစ်စလုံးလူမျိုးနေပါအတွေ့အကြုံအဲ့ဒီမှာညီယာကိစ္စရင်းနဲ့ဝိုင်းတိုင်ကြတယ်ကိုကြီးမင်းအောင်လိုက်ကိုကြီးမင်းအောင်လိုက်လှုပ်အောင်ဒီအမျိုးသမီးလှုပ်တာဗျာကျုပ်တို့လူလူတွေ့ဆုံပွဲမှာစောက်ရက်ဒီစောက်ရက်ဒီစောက်ရက်ဒီဗျမ်းမြောင်ကွဲတာအမေစုကပြည်သူကနေတိုင်တဲ့ဟာတွေကိုအကုန်ပြန်ပေးခိုင်းတယ်နေတို့ဘာယူထားလဲတက်မတော်ဘာတွေယူထားလဲညီသိန်းထားလားဘာသိန်းထားလားဘယ်ဟာတွေလှုပ်တာလားအကုန်ပြန်စီစဉ်ပေးကိုကြီးဒီအမျိုးသမီးလောက်တာ ਨੇ ကျွန်တော်တို့တွေနေစရာမရှိတော့ဘူးเนาะကိုကြီးမရောက်လဲလောက်အောင်เนาะဒီအမျိုးသူကမလွယ်ဘူးလူလူတွေးဆုံပွဲလူလူတွေးဆုံပွဲလူလူတွေးဆုံပွဲတွေမှာကျုပ်တို့နေရာပြောင်းလုံနေပြီကျုပ်တို့နေရာပြောင်းလုံနေပြီเนาะပြီးလို့ချင်းတည့်ရမလားဧပါကွာနေအောင်ညီလေးတို့နေအောင်ငါကြံပါအောင်မယ်ကွာမရောက်လဲငါကြံပါအောင်မယ်ကွာအော်နေအောင်ငါတို့တာကိုကြီးခီးလာဖို့အတွက်ရှိတယ်။တာကိုကြီးခီးလာဖို့အတွက်ရှိတယ်။အဲ့ဒီတာကိုကြီးခီးလာဖို့အတွက်လာလို့ရှိရင်ငါကသွားပြီးတော့မှခဲမသွားမတွေ့ဘူး။ငါ့ကိုတာကိုကြီးကလာတွေ့အောင်မင်းတို့စီစဉ်ဆုံးကွာ။မရောက်လဲ
အကြမ်းမဲ့စစ်ကောင်စီမရောက်နဲ့အဲ့ဒီကွင်ဖတ်ပလိုက်နော်တရုတ်တမရလာလို့ရှိရင်ငါ့ကိုတီးတတ်နာတွေ့အောင်မင်းတို့လှုပ်လိုက်ကွာဟာโอเคလှုပ်မယ်โอเคဗာလဲလှုပ်မယ်အဲ့တော့ဒါလေးတွေကျွန်တော်တို့ကပြောပြပေးတတ်ရမယ်နော်မြန်မာနိုင်ငံသားတယောက်ကမြန်မာနိုင်ငံအကြောင်းကိုဂျင်ကလေးလိုမှွတ်နေအောင်ပြန်ပြောတတ်။ဒါ၄ဆိုတာကျွန်တော်ပြပြမယ်။အခု news set တွေအားလုံးကလွတ်တော်ရဲမှလေခစ်ပြက်ခဲ့တဲ့ကိစ္စတွေအားလုံးအလွတ်ပြန်ပြောနိုင်တယ်။အခုຫນွေဦးတော်လိုင်းကြီးမှပါဝင်နေတဲ့လူငယ်တွေအားလုံးသွားရှော့မတော်နဲ့။လွတ်တော်ရဲမှ NLD 9နှစ်တာလုံးမှဒီအကြမ်းမဲ့စစ်ကောင်စီတွေနဲ့လွတ်တော်ရဲမှဆွေးနွေးတဲ့စကလုံးတွေအားလုံးကိုအခုຫນွေဦးတော်လိုင်းကြီးမှပါဝင်နေတဲ့လူငယ်တော်တော်များများကကြီးကနေအာတီအကုန်အလွတ်ပြောတတ်တယ်နော်။အဲ့ဒါသွားရှော့မတော်နဲ့မှတ်တမ်းนี่အကုန်ပြန်လည်တတ်တယ်။မင်းတို့အကြမ်းမဲ့စစ်ကောင်စီကအဲ့ဒီမှတ်တမ်းတွေကိုဖျက်ဆီးပြင်းဖျက်ဆီးပြစ်လို့ရမယ်။လူငယ်တွေကအကုန် record safe အကုန်လုထားတာ။မင်းတို့အကြမ်းမဲ့စစ်ကောင်စီတွေဘက်ကဗိုလ်ချုပ်အစ်စင်တော်မှာငါတို့လူငယ်တွေလို့ပြန်စကားမပြောတတ်ဘူး။မပြောတတ်ဘူး။ငါတို့လူငယ်တွေကအကောလုံးက memory အကောလုံးအကောလုံး safe လုထားတာ။အကောလုံးမလုထားလဲ safe လုထားတာ။နော် safe လုထားတယ်။အဲ့ဒီတော့အဲ့လိုအကင်းပပနဲ့သူတို့တွေကနေပေါ်မှာဒီတရုတ်တမရကြီးကနေပေါ်မှာမရောက်လိုက်ကိုလာတွေးလို့ရအောင်ပွဲစီစဉ်ပေးပါကျွန်တော်ပြောတဲ့ဟာတွေခင်ဗျားတို့မယုံလို့ရှိရင်တရင်မှတ်တမ်းတွေအကုန်ပြန်လာလိုက်ကျွန်တော်ပြောတဲ့ဟာအတိုင်းခင်ဗျားတို့အကုန်ပြန်တွေးမယ်ညစီမာမှာပြန်ကြည့်လို့ရတယ် DVB မှာပြန်ကြည့်လို့ရတယ် IFV မှာပြန်ကြည့်လို့ရတယ် DVB မှာခင်ဗျားတို့အဲ့ဒီမှတ်တမ်းတွေအကုန်ပြန်ကြည့်လို့ရတယ်တရုတ်ကွန်မြူနီနဲ့မင်းအွန်လိုင်းတီးတန့်ပြန်တွေးပါတယ်တရုတ်ကွန်မြူနီနဲ့မင်းအွန်လိုင်းတီးတန့်ပြန်တွေးပါတယ်အဲ့လိုတွေ့ပြီးတဲ့နောက်ပိုင်းမှာတရုတ်ကွန်မြူနီကတော့ကြီးမားသောရုပ်မာမှုကိုကဘာကြီးနဲ့အချီပြီးသူချတော့တာပဲကဘာနဲ့ချီပြီးတော့မှသူချတော့တာပဲလောက်တာပဲမင်းအောင်လိုက်ဘာပြောလိုက်လဲဘာပြောလိုက်လဲကဲဆွနာတိုင်းပေါ့ဗျာဒါကိုကြီးဒီအမျိုးသမီးနဲ့ခင်ဗျားတို့စပ်ပြီးလက်တွဲပြီးအလုပ်လုပ်မယ်ဆိုလို့ရှိရင်တော့ခင်ဗျားတို့တရုတ်ကွန်မြူနီတမရကြီးကျုပ်တို့လိုခင်ဗျားတို့အခွင့်အရေးဒီအမျိုးသမီးကပြီးမှာမဟုတ်ဘူးနော်နောက်ကြောဓာတ်နဲ့ထိုးပြီလေမရောက်လိုက်မရောက်လိုက်ခမည်းကျင့်ရဲလားကျွန်တော်တခါလေးပေါ်ပြပေးလိုက်မယ်တခါလေးကျင့်ရဲလားတရုတ်ကွန်မြူနီကိုခမည်းခြုံတုံးလုပ်လိုက်တယ်မင်းတို့အကြမ်းမဲ့စစ်ကောင်စီမရောက်လိုက်ကမိမပြည်တစားမိမတဲ့အောက်တန်းကြတယ်ပေါ့ပြည်တစားမိမတဲ့ကိုမင်းတို့မင်းအောက်လိုက်အောက်တန်းကြတယ်မင်းတို့အတန်းဝိုင်းနေအလုံးအောက်တန်းကြတယ်ဇက်ကွက်ကအခုတဖြည်းဖြည်းကဘာနဲ့ချီပြီးပေါ်လာလို့ငါတို့ကဓာတ်တွေအကုန်လုံးထုတ်ပြောရတာစကားကသူ့အချိန်နဲ့သူ့အခါနဲ့ပေါ်လာထုတ်ပြောပေးရတယ်။နိုင်ငံကြီးကအခုဒါနော်ရုရှားပတ်စံမရှိတဲ့ကိစ္စကိုပြောဖို့အတွက်ကိုနားလဲအောင်ဒါမျိုးဝါဆန်ကတို့ပြန်လှန်နေရတာဆိုတော့နားလဲပါ။အဲ့ဒါနဲ့တာကောကြီးကျုပ်တို့မြန်မာနိုင်ငံမှာကျွန်တော်တို့ကိုသာထောက်ပံ့ကြီးတာခင်ဗျားပေးလိုက်။ထောက်ပံ့မှုတာအပြည့်လုပ်ပေး။ကျတို့အာဏာသိမ်းကြမယ်။ကျအာဏာသိမ်းကြမယ်။ခင်ဗျားအခုဒီပြည်သူအစိုးရဆိုပြီးဥဆောင်ပြီးတော့မှစွာကျဲစွာကျဲလုပ်နေတဲ့ဒီအမျိုးသမီးဒေါ်အောင်ဆန်းစုကြည်ရဲ့လက်ထက်မှာတော့ခင်ဗျားမြန်မာနိုင်ငံမှာခင်ဗျားရပိုင်ခွင့်နေလုံးဝလုံးလို့ရမှာမဟုတ်တော့ဒီအမျိုးသမီးဆိုတာကတော်တော်လေတယ်ဗျအေးကျုပ်တို့ဒီစစ်ကောင်စီနဲ့တာပူပေါင်းကျွန်တော်တို့စစ်ကောင်စီနဲ့တာပူပေါင်းလိုက်ခင်ဗျားမြန်မာနိုင်ငံမှာဖြစ်ချင်တဲ့ဟာတွေအကုန်ပြန်ဖြစ်ပါကဲဒီမြေဆုံကိစ္စအစင်မပြေလို့ရှိရင်တနည်းအားကိုကျွန်တော်တို့အစားထိုးပေးမှာပေါ့တာကိုကြီးရေကဲလူကြပြီလေအဲ့ဒီမှာအမှုအနေမြေမြန်မာနိုင်ငံကိုပြည်သူကမစားရဘူးသူတို့ကလူနေပြီအပေါ်မှာချနေပြီကဲအဲ့ဒီဇက်ကွက်တွေကျွန်တော်အခုပြန်ဖြောပေးတာရုပ်ရှင်ရရင်ခင်ဗျားတို့အများကြီးမြန်မာနိုင်ငံအကြောင်းအသေးပေါက်စရာတွေအများကြီးပါမယ်နော်အဲ့ဒါအဲ့မှာအဲ့ဒီတုန်းကအဲ့ဒါကိုဗစ်မတိုင်ခင်တုန်းကကိုဗစ်မတိုင်ခင်တုန်းကကိုဗစ်မတိုင်ခင်တုန်းကအဲ့ဒီကိုဗစ်မတိုင်တုန်းကအဲ့လိုမျိုးဖိုက်ကြတာပေါ့နော်နေမြေတွေခွဲကြပြီလေကင်ပီနယ်မှာဘာဟိုအမ်ဘဲကချင်ပြည်နယ်ဘက်မှာဘာတွေလုပ်မယ်ရှမ်းပြည်နယ်မှာဘာတွေလုပ်မယ်ဖိုက်ကြပြီပြင်းကြပြီဆွဲကြပြီโอเคစီဝိုင်းတမခရိုနီတွေကတော့တာတဲ့ဘက်ကိုသူတို့လိုက်မှာစီဝိုင်းတမခရိုနီတွေမြန်မာနိုင်ငံမှာစီဝိုင်းတမခရိုနီတွေကျွန်တော်တို့မထင်ထားတဲ့ပုံစံတွေတော့မှအကြမ်းမဲ့စစ်ကောင်စီရဲ့လူဖြစ်နေတာပဲကျွန်တော်တို့တနိုင်ကလုံးကအင်မတန်ကိုလေးစားခဲ့ရတယ်အားကြခဲ့ရတယ်ကျွန်တော်တို့အများကြီးကျွန်တော်တို့အားပေးခဲ့ရတယ်
Nyama oba. CEO lo founder lo baru ramah dah. Ajar masih kau si lulus ke kau nak beli? Nah, yang kau dah macam ni le. UMFCCI ka pukul itu dong nyama kali. Ajar masih kau si lulus ke ni kali. Ajar masih kau si kat tapi ni le tu ka aku lo niarai mah tu di. Nah, jauh dah tu buat lulus kau tu terhabida. Lutoran lau bayar jenaruh mami ni pido lulu mian. Lutoran lau bayar mami ni. Nai ngai ini mana? Nai ngai lumu esiwa. Akol, yosin ni bayar satu a. Pido lulu ko naujau ku dana thobu do akong terhabida. Tua le, aja masih kau sih ka? Aku mah anatain hosu anatain nama bu. And then dia sabiro mah anaya grego ka? Pido lulu netu pido ochoi. Yang lagu ga, acam masih kau sih ga tu anak pihon temu tu sabi niau siwe di amiaji tu laut habis dah. Aku si down cina, down cina tu ga aku lom tu a season play dah. Enak dia kau mungkin tu belajar apa? Tak kau ini, jauh tau pun bela. Di amiaji ni di to angsa suci ni kena lu sajau cium ni tu ya lo. Kena lu senpi mampu. Mereka lain ni tak kau ini tidak tua tu ya lo. ไม่สู้ไอ้ดีทุ่ยสมบูรณ์มาไม่สู้มาตัวยาวแต่แกสู้ปอดเต็มด้วยดีกว่าแต่แกสู้ปอดเต็มด้วยต้องเป็นกองด้วยแต่เนี่ยปีเนี่ยสลิงกูมาชินเนี่ยลูเรนเนี่ยแหละกองด้วยไม่เอาอะไรเลยด้วยสบายเนี่ยตัวไอ้เนี่ยมาทายมีเรามาดีลมิวแต่ยุตั้มมาจีเนี่ยสกับพี่เด็ดด้วยพารีลูกด่าเลยพารีลูกด่าเลยสอดเด็ดด้วยเด็ดเช่นไม่เอาอะไรกันตีด่าตีหัวเอาแต่ยุตั้มมาโก้ขอด้วยพี่เรามาตัวนี้ไปได้กี่สาเหตุไม่หายจีเช่ เออตากว่าเลยยี่มาเจ้ามีมาปีดูปีดาริเอตะกูเจ็ดปีปีเปียวปีสูรุษีเอยี่มาปีเรามียี่มามิวไม่เสด็จเก่าหนีทัวร์เลยเนาะยี่มามิวไม่เสด็จเก่าหนีทัวร์ยี่มาสุรากะกัจฉิงเกียกเกียจิบะมามอร์คันเซียอาลุนเนตสันบีดายี่มาปีดูปีดาริตัวเปียวรุษียี่มาปีดูปีดาริเอเยจังเปียวรุษียิวไม่เสด็จเก่าหนีทัวร์เลย ยี่มาปีดูปีดาริฉันน่าเจอว่าบุตรเจ้าหนี้พอทบิสุลุษีมิวไม่เสด็จเก่าหนีทัวร์เลยแต่รู้บาตุยเลยไม่ติวยี่มาไหนยี่มาปีดูปีดาฉันน่าเจอว่าเมาเอ็มเดนเจ้าเลยเนาะฉันน่าเจอว่าเมาตัวรู้เอ็มเดนเจ้าเลยยี่มาปีดูปีดาจีว่าเมาตัวรู้เจ้าเลยอันนี้ตัวรู้ละเสียจ้ะละลายตัวรู้เสียจ้ะยี่มาปีดูปีดาจังเปียวตัวรู้มีอะไรขนาดรู้ยี่มาปีดูปีดาริ ฉันถามตัวมาเจอว่าตัวมาเขาถามตัวมาเชื่อใจอาชามาเขาถามตัวมาเขาไม่รู้เอ็มแมนเดนเจ้าใจเนาะยามาปีดูปีดาริอาลุจีว่าบุฉันถามบุตัวเด็กบุพิมพ์พิวบุอาเกมบาบุอาลุมิวจันรูปอาเจ้าหนี้พอบีสุลุษีขณะรู้ว่าลาเซบีอาลุมิวไม่เสด็จลูกเขาเลยอาลุมิวไม่เสด็จเก่าหนี้ไปเสียละจันโออากูเบียวหนี้เลยเท่าไหร่ เสร็จแล้วมามาบาดเองถ้าแม่ยามาปีดูปีดาริแต่เนี่ยปีดีปีเนี่ยอาลุฉันตาเจอว่าบูด้วยเสียดอกอาชามาจ้าพี่บูด้วยเอาเมียบูด้วยอาซาซายาจบเช่นไหนบูด้วยอาเก็บบาบูด้วยจันรู้อะไรจะเจ้าหนี้พ่อวิสุลุษีลาเซบีลาโกรตุนี่เจ้าอาเมียวไม่เสด็จลูกคอยเมียวไม่เสด็จเมียวไม่เสด็จอาเมียมาไหนกันมาอาเมียยี่ แต่เนี่ยปีนี้เรามาอันยาจีเบ้จะมาสิ่งของสิ่งมือถ้าอะไรตัวเรามาเตะบุตัวกูจะเตะคำพิมพ์แม่กองนี้ดีบ่อะไรเนี่ยสอบารีพิจารณาสูรุษีเออกว่าจะจัดจะโน้ตอยู่เนี่ยอย่าเรียกอารมณ์ว่าเตรียมเปลี่ยนเลยเตรียมนี่มาโกงมาดันสีเนาะเตรียมนี่มาโกโลมาดันสีเตรียมนี่มาบาลีอากโลมาดันสีเออที่อยู่ตำรา บอกเนาะเดี๋ยวตำราเดี๋ยวกูมีเนี่ยตำราหลุดออกมาเดี๋ยวกูมีเนี่ยตำราเรื่องที่อาจารย์มาสิ่งของสิ่งเนี่ยหลุดตู้เย็นเอาไปมาถ้าพี่เรามาตู้ร้อนลามาด้วยตู้เย็นหลุดอีหลานด้วยขันเนี่ยขนาดขนาดเอาพี่เรามาเนี่ยมาในงานมาเอชินี่อารมณ์เจ้าละไม่สวัสดีว่าตีเด็กไปเจ้าที่ที่ยกตำราเจ้าตู้ลานลูกเชนตู้เย็นกูไปการเนี่ยตู้ลานเนาะเรียนบอกว่าเนี่ยชาเลยเชื่อข้าเจ้าลูกเชนตู้เย็นกูไปการเนี่ยตู้ลาน เป็นไงงั้นก็ไปแล้วล่ะยี่มาในงานยาวลุ่ยเชียงยี่มาในงานก็สี่สิบปีอเมริกาเวงก็ยี่มาในงานมาตาวเวงสี่สิบเมตรเป็นไงงั้นก็ตำราไปแล้วล่ะเป็นดูก็ไปแล้วล่ะ
ညမာနိုင်ငံမှာဆိုလို့ရှိရင်ညမာနိုင်ငံကစီစဉ်ပေးရမယ့်တောင်းရှိတယ်။ဒါပေမဲ့တရုတ်ကွန်မြူနတီကခင်ဗျားတို့အကြမ်းဖက်စစ်ကောင်စီနဲ့ပူးပေါင်းပြီးမြန်မာနိုင်ငံကိုတရုတ်ပြည်သူသမ္မတမြန်မာနိုင်ငံတော်ဆိုပြီးသူတို့ဒီအုပ်ချုပ်ခဲ့တာကြာပြီ။မြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေကိုမြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေကိုသူတို့တွေဒီအတိမပေးတာပြီးတော့ထုတ်ဖို့မပြောတာအခုမှကျွန်တော်တို့ကပွင့်လင်းမြင်သာမှုတွေဖြစ်ပြီးတော့မှအကုန်လုံးပို့ကုန်တာအကုန်လုံးလှန့်ကုန်တာအဲကျွန်တော်စပီးယောက်ပြောလို့ရှိရင်တော့သူတို့အခြား live တွေနဲ့ကျွန်တော်တို့ကကြွားသွားလိမ့်မယ်ဘာကြောင့်လဲဆိုကျွန်တော်တို့က NND လက်ထက်မှာကျွန်တော်တို့တွေအားလုံးက update သတင်းတွေကိုထောက်လျှောက်ကျွန်တော်တို့ကတင်လာခဲ့တာသစ္စာရှိရှိတင်လာခဲ့တဲ့အတွက်ကြောင့်ကျွန်တော်တို့ဒီအကြောင်းအရာတွေကိုအလွတ်ရနေကြတာနော်နိုင်ငံရေးကိုမကြက်နဲ့နိုင်ငံရေးကိုပါလဲစာကြက်တယ်လို့မကြက်နဲ့နိုင်ငံရေးကိုကျွန်တော်တို့လေးလာပါဖတ်ပါတလောက်ပဲနိုင်ငံရေးကိုမကြက်နဲ့ကြက်လို့ရှင်အလွတ်မရဘူးဖတ်မယ်လေးလာမယ်ဆိုရင်ကျွန်တော်တို့အလွတ်ပြန်ပြောပြလို့ရတယ်ဘလောက်ပဲဇန်လဲအာမြန်မာနိုင်ငံသားတယောက်ကမြန်မာနိုင်ငံအကြောင်းစိတ်ဝင်စားရမယ်ဆိုတာအဲ့ဒါကြောင့်အမေစုကပြောတာမင်းတို့မြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေအားလုံးမြန်မာနိုင်ငံကိုစိတ်ဝင်စားပါမြန်မာနိုင်ငံအကြောင်းပြောပါမြန်မာနိုင်ငံအကြောင်းပြောလို့ရှိရင်ဒီမြန်မာနိုင်ငံကိုအကြမ်းမစစ်ကောင်စီကသူပေါင်ချင်းတလို့ပေါင်ထားမှာသူပေါင်ထားတဲ့ဘဝတွေထဲမှာကျွန်တော်တို့မြန်မာပြည်သူပြည်သားတွေအားလုံးကသူပေါင်နေနှံနေအဲ့ဒီဟာတွေအားလုံးကိုကျွန်တော်တို့မြန်မာပြည်သူပြည်သားတွေကကျွန့်တဖွဲနှစ်ပေါင်များစွာကျွန်တော်တို့ကဘာဖြစ်ရမှာလဲလိုက်ပြီးအကျွေးဆက်နေရမှာလိုက်ပြီးတော့ဘာလုပ်ရမှာလဲအကျွေးဆက်နေအကျွေးဆက်နေတကယ်ဆိုနိုင်ငံတကာနိုင်ငံကပညာတတ်တွေပေါ်လာလို့ရှိရင်ပညာမတတ်တဲ့ပြည်သူလူထုလည်းပညာတတ်တဲ့ပြည်သူတွေရဲ့ဥဆောင်မှုအောက်မှာအေးချမ်းနေရမယ်တာယာနေရမယ်အဆဆရရအဆင်ပြေနေရမယ်အခုကကြတော့ဘလောင်းပလဲဖြစ်နေတယ်မြန်မာနိုင်ငံမှာပညာတတ်သွားပြီဆိုလို့ရှိရင်အကြမ်းမဆစ်ကောင်စီနဲ့ပူးပေါင်းပြီးတော့ပြည်သူလူထုကိုအကြမ်းဖက်တဲ့လောက်ရက်တွေကခက်ဆားလာတယ်။ခက်ဆားလာတယ်။ကြောင်းမြန်ဖြစ်နေတယ်။အဲ့လိုမျိုးတွေဖြစ်လာတဲ့အတွက်ကြောင့်မြန်မာနိုင်ငံရဲ့အနာဂတ်ကအင်မတန်ကိုဒါရင်လေးစရာကောင်းတယ်။အဲ့ဒါနဲ့ထားပါတော့ဆွမ်းနာကျွန်တော်တို့ဒီတရုတ်ကွန်မြူနီရဲ့လှည့်ကွက်တွေလှည့်ကွက်တွေထဲမှာတရုတ်ကွန်မြူနီကဒီတရုတ်ကွန်မြူနီတမရနောက်ပိုင်းသူတိတ်မလာတော့ဘာဖြစ်လို့လဲတလား။သူဒီရုပ်မာမဲ့ဟာကိုသူကထားပြီးသွားပြီ။အကြမ်းမဆစ်ကောင်စီရဲ့စကားတွေကိုသူကနားယောင်သွားပြီ။ဘာပဲပြောပြောလေတရုတ်ကွန်မြူနီတမရကတန်းရွှေခိတ်တို့တိမ့်စိန်ခိတ်တို့ကလေးကသူလုတ်ချင်တဲ့ဟာတွေမြန်မာနိုင်ငံမှာသူလုတ်ခွင့်ရခဲ့တာဆိုတော့ဒီလိုစစ်ကောင်စီနဲ့ပတ်သက်ပြီးသူတို့ကပေါ့ဖို့ကြီးပေါ့ကွယ်တင်မလားဆွေမျိုးပေါ့ဖို့ဆိုတော့အဲ့လိုမျိုးဆိုတော့နောက်ဆုံးကြတော့အကြမ်းစစ်ကောင်စီရဲ့လူအင်စနတ်တွေကိုပူပေါင်းပြီးတော့မှမြန်မာနိုင်ငံကိုအကြမ်းစစ်ကောင်စီကဲထောက်ပံ့မှုအတွက်သူတို့တွေကနေပြီးမှသဘောတူလိုက်ကြတယ်ဒါဒီကျွန်တော်တို့ပြည်သူပြည်သားတွေနဲ့ဒီပြည်သူအစိုးရနဲ့ဒီလိုမျိုးစစ်ကောင်စီနဲ့ဒီတရုတ်ပြည်သူသမ္မတနဲ့အဲ့လိုကြားရတယ်မှာလက်တလုံးယုံမှမူလေလို့ပြောခေါ်တယ်။ဗာလဲနိုင်ငံကြီးလက်တလုံးချယုံမှမူလက်တလုံးချယုံမှတယ်ဆိုတဲ့စကားအင်မတန်ကောက်ချစ်ဖို့ကောင်းတာနော်လက်တလုံးချယုံမှတယ်လက်တလုံးချဆိုတာကပွင့်လင်းဆုံးပြောမှမယ်ဆိုလို့ရှိရင်အမေစုနဲ့ပြည်သူအစိုးရရင်နဲ့သဘောတူညီထားတဲ့စာချုပ်တွေတိုင်းတကယ်ဆိုသွားတော့မှာအဲ့ဆိုမြန်မာနိုင်ငံတိုးတက်ဖို့ပဲရှိတယ်ပြောမြန်မာနိုင်ငံကမြန်မာနိုင်ငံတိုင်းနယ်ပြည်နယ်14ခုအသာစီးရမယ့်ကိစ္စတွေကိုပဲဆုံးဖြတ်ခဲ့တာ။ဒါပေမဲ့အချမ်းမတ်စစ်ကောင်စီကအဲ့ဒီစာချုပ်တွေနဲ့ကြောင်းမြတ်သူကလှန်ပလိုက်ပြီးတော့မှတရုတ်ကွန်မြူနီကိုသူကဟိုကလှုပ်ပလိုက်တာထိုးချွေးမယ်။ကျွန်တော်တို့ကသာလှုပ်ပြီးခင်ဗျာအခုဒီမှာပြည်သူအစိုးရနဲ့ခင်ဗျာစာချုပ်ချုပ်ထားတာခင်ဗျာတရုတ်ကွန်မြူနီခင်ဗျာရပိုင်ခွင့်က30ရာခိုင်နှုန်းကျွန်တော်တို့နဲ့စစ်ကောင်စီအဖွဲ့ဥသာခင်ဗျာထောက်ပံ့ပေးလိုက်ခင်ဗျာတရုတ်ကွန်မြူနီခင်ဗျာ90ရာခိုင်နှုန်း90ရာခိုင်နှုန်းရစေရမယ်ဗျာကျုပ်တို့လှုပ်ပေးမယ်သူတို့ကလှုပ်ပေးလို့ရတယ်လीစစ်ကောင်စီကဗာလဲ90ရာခိုင်နှုန်းပဲဖြစ်ဖြစ်80ရာခိုင်နှုန်းပဲဖြစ်ဖြစ်90ရာခိုင်နှုန်းပဲဖြစ်သူတို့လှုပ်ပေးလို့ရတယ်သူတို့အိတ်တွေကစိုက်တာမဟုတ်သူတို့ကဂုတ်သွေးဆုပ်ခဲ့တာတိုင်းပြည်ကိုဒါပေမဲ့နာမှာဘယ်သူနာမှာလဲပြည်သူနာမယ်တိုင်းပြည်နာမယ်တိုင်းနဲ့ပြည်နဲ့14ခုနာမယ်ပြည်သူနာမယ်တိုင်းနယ်ပြည်နယ်14ခုနာမယ်အကုန်နာမယ်အဲ့ဒီကိစ္စကိုတရုတ်ကွန်မြူနစ်နဲ့အကြမ်းဖက်စစ်ကောင်စီတွေကတီးတန့်တွေ့ပြီးဆွေးနွေးပြီးတဲ့နောက်ပိုင်းမှာတရုတ်ကွန်မြူနစ်တီးတောက်လျှောက်တစ္ဆာတောက်လျှောက်ဖောက်သွားတာပဲအမေစုနဲ့တရုတ်ကွန်မြူနစ်နဲ့စာချုပ်ချုပ်တဲ့ပုံကိုပြန်လည်ကြည့်တရုတ်ကွန်မြူနစ်ကတရုတ်ကွန်မြူနစ်တမရဒီလိုခေါင်းမဲသူကုတ်သွားတယ်ဘလို့မှညှိလို့မရဘာဖြစ်လို့လဲအမေစုကအပိုင်ပဲမရဘူးပြည်သူဘက်ကအာသာချက်တွေအများကြီးစာချုပ်ချုပ်လိုက်တာ
Ari bidu bagu ada jadi gua sajau cholai de ayah ni gua. Ajar mana sekarang sih ga? Ajar mana sekarang sih ga? Ari ayah ni ni pada beli. Tapi yang biasa ni kama dia ni yang sedih no. Tapi yang biasa ni kama yang sedih jalan no. Tapi yang biasa ni kama dia ni yang sedih jalan no. Tapi yang biasa ni jalan kama dia ni yang sedih jalan no. Nara mas si tu nara. Nara belum nale. Si ni tu nara. Bayar anda lah. Tahu ye nak kue ga? Cau ni. Tahu siapa jenuh ratah si video bila lu. เออตาโกยเนี่ยติดสาวพามุไม่เอาอะไรเนี่ยติดสาวพามุน้องมาพบยามุถ้าก็ไม่เอาอะไรดีนายไงยี่มาน้องเกี่ยมาไม่ยังไงท่าเลยลูกคนเลยนายไงยี่มาเนี่ยมาไหนไงมาไม่เอาอะไรดีน้องมีเลยเนี่ยแต่ก็ต้องไม่เอาอะไรดีตูดีกาเจ้าเดียวไปตูดีกาเจ้าเดียวไปน้องเสร็จไปปีดูสูญยาพาลูกตูดีไม่ยี่น้องกันนี่จะน้องรู้ดีปูบ้าบ้าไม่ป้าเวงบ้าไม่ป้าบ้าไม่ปีดูเอี้ยเสียงลูกเบียร์เลยเนี่ยมาไหนไงปีดูเอี้ยเสียงลูกเบียร์มาเลย ปีดูเอี้ยเสียงลูกเบียร์ไหมตอนนี้ปีนี้สลิงกูมาชิเนี่ยปีดูปีนั้นเนี่ยอารมณ์เอี้ยเสียงตุลูเบียร์ไหมตุก้าอารมณ์มีมันลูกเบียร์เนี่ยน้าโซปีดูบ้ามาเมียตีเบียร์เนี่ยตาโกยอารมณ์จ้าตาโกยถ้าจันนรุสิเก่าสิจันนรุอพยพกูเนี่ยมาไหนกันมาก็จ้าจันนรุสิตาลีบ้าลีดินเอาสิเลยลีดินกูเอาสิเลยจันนรุกูถ้าขมยาดีน้าโกยกันเนี่ยทับบ้านไปเลยจันนรุอาณาติงจ้าไหมขมยาตาโกยขมยาเนี่ยจูดูว่าตั้งชื่อเกี่ยวกับเกี่ย แต่สิ่งที่เราว่าขมยาเราจะรู้ว่าพ่อพ่อยี่ลูกยาลูกยาขมยาเนี่ยเลือดเทวจะรู้ขมยาเนี่ยมันนายไงเนี่ยคนเสียยาไงน้องยาเจล่ะเสียยาไงน้องยาเจล่ะจะรู้ที่คุณเนี่ยอารมณ์สีไว้คุณเนี่ยอารมณ์จะรู้ชาไปไหมชาไปไหมสิโรแต่หัวก็ปะเพื่อตัวเลยปะเพื่อตัวเลยไงยี่ลีลีเลวอะไรวะเนาะไม่เอาอะไรไม่เอาว่าไงยี่ไงยี่ไงยี่ไม่ยังไงวะไงไงยี่น้องมีเลนเนี่ยสุดเลยลูกอะไรไม่เอาอะไร ไงไงน้าน้ามีเลนเนี่ยไงไงน้ามีเลนเนี่ยแต่แกเนาะปีดูปีดาริกูตุเชียมาไม่เอาเลยแต่กูดูกูสมญาจะจะแต่ยูเนี่ยเวทุดีเรชันเนี่ยเวทุดีชีดองอาชาบดูเนี่ยเวทุดีปีดูปีดาริกูเชี่ยวลงนี่เลยปีดูอสุยานเนี่ยปัตตาปีดอมาตรูเรดีอามาอีจันรู้บาลูเบียงเนี่ยสุราเวตรูลาอารมณ์กูอาราบาลูไรเลยปีดูปีดาอัตวมหอบเนี่ยป้าพ่ออีเจวาวป้าพ่ออีเชนดาวอดีกันนี่ยาลาเม เนี่ยมาในงานดูเนี่ยมาในงานด่าดีกว่าเลวินเนี่ยปีตรุตรุจุดดาวไหมลี่เนี่ยมาในงานดูเนี่ยมาในงานด่าดีอารมณ์ตรุจุดดาวไหมไอ้ดิจุดดีประมาณตรุเรดีเยี่ยจับเชียวไหมเนี่ยโตไหมตรุเอกระเทไหมตรุตาดมีดีตรุจำมาสิ่งสิ่งตาดมีดีเจ้าว่าฉันน่าอ่อนตรุเรดีดีเศร้าจ้าไหมไอ้ดิอันนี้เรื่องตรุจีอาวะก้วยเตรียมละแต่ร้านบีลงปีดูรู้เจ้าว่าฉันน่ามุตรุสมาเส้นเราแต่ร้านบีดู แต่ร้านบีลงมาชินีเลยปีดูรู้ด้วยเพราะว่าเรื่องพงโจตุเต็มเอเยกิซาริโอที่จะมาสิ่งสิ่งมาเส้นเราตรุยเอฟเฟอร์ดีตรุยเอหนีกูรีหนีกูโบโจดีบอกไว้โบโจดีบอกโบโจดีโบมูรีเนาะแล้วตรุเอฟเฟอร์ดีอ่ะเซมจีบูตรุยอารมณ์หนีมาอะไรนู้นสิสินจ่าเลยที่ว่าไม่สรุปใช่เนาะที่เตยกุมยูเนต่างเนี่ยมาในกันมาลูกคนเป็นไหมจันนรุการเราขมยาอีขมยาเอ ดีเราควรไปเลยดีขมยาเราบางคนอยากตัวเราใช่ขมยาเตยกุมยูเนี่ยขมยาชาไปเลยอยู่ยี่เลี้ยดิวจันนรุสิ่งของสิ่งเฟย์ก็ร้องไก่เมย์พี่รบยมานายงานสิการีบอกมากูดูวันสุดจามะกูดูวันสุดจามะสุวิตรุชาจันแต่แกร้องจามะสิ่งของสิไม่เอาอะไรกันนายงานนี้เราไม่เลี้ยงหรอกอะไรเจ้ามีมานายงานมากูปีดูปีได้อารมณ์สุดยอดตะกงนะมันที่จามะสิ่งของสิเอาสุนอ่ะที่จามะสิ่งของสิเอาสุนนายงานนี้เราไม่เลี้ยงหรอก ไอ้ที่สกังอิมัตย์ยังไงเนาะแต่เสียละเถ้าปู่ยังเนี่ยจนเราแต่เสียละสกังเราไม่เบาถ้าวิ่งไม่เบาเลยจะสกังเราอาจารย์ไม่สิ่งของสิไม่เอาอะไรดีการเจ้าเดียวนี่เนี่ยนายไงเราไม่เลี้ยงวะเมื่อสู้รูปยังไงเมื่อสู้รูปยังไงเพื่อสิ่งนี้เนี่ยไปด้วยยามาบีด้วยยามาลุงยูด้วยยามานายแกตายเนี่ยปีนี้เสลี่ยกูลงด้วยอารมณ์เหี้ยจูด้วยกูไปตัวตันตะมันโลนายไงยิ่งสุดตันตะมันโลอะไรพันตันตะมันอะไรเดี๋ยวละ ปีดูปีดานเนี่ยอลูกป้องดูดานตัวเองคงเข้มยานเนี่ยตั้งแต่มาโกลว่าละกูปีดูปีดานตัวเบ้ปัจจุบันเนี่ยวัตถุดิบกูปีดูปีดานตัวกูตั้งแต่มาเข้มเนี่ยเราเอะกูล้ออ่ะจำมาสิ่งของสิ่งกูปีดูปีดานตัวกูตั้งแต่มาเข้มตั้งแต่มาเข้มเนี่ยตัวบาลูไลเลสโลจิเตยกูมีเนี่ยจูดตัวกูตัวสกัดตัวข้าไลเดียกาจาระ
ก็ดูเอฟพี่นี่บาดเจ็บขมยาขมยาลูกเอ็นี่สกามยาจ้าเลยมั้งล่ะสกามยาจ้าลูกเชียนไอเอ็นี่เชียนวันนี้ปัตตาบีตูเนี่ยตัวบีสกามเปล่าเลยขมยาปากกาจูบ้าบีมันปากกี้เด็กขมยาหัวลูกเป็นบ้าบีตัวเขยเลยเลยกูเออเอ็นี่เชียนปัฟยูตอมเลยเอ็นี่เชียนพี่นี่เด็ดเดียวกูมีเนี่ยดีเสียดีเลวาบีรอมาเราสูมาอะไรสกาลีรีบมาตุมีโอวาละบ่ทำรอมาชีมาเลยตัดตียาที ตั้งชื่ออย่างอีเมตันอีเมตันกูยามานายก็มาคู่กันไปแล้วมาเที่ยวกูมีเนี่ยเล่าเที่ยวอันนี้คู่กันดีละเว้ยแล้วตั้งชื่ออย่างแล้วเอาหน้ากันเลยไม่ใช่งานเล่าเที่ยวอันนี้คู่กันดีละที่ตัวเดียวจบเช่นนี้ที่ไม่เอาอะไรบางงานตู้เนาะที่กล่าวว่าเลยพาเอาหน้ามาไม่ใช่พาส่วนสามไม่ใช่งานเล่าเที่ยวตัวทูอันนี้เดียวมีงานเราสายเอามาเว้ยสุดยอดเที่ยวกูมีเนี่ยก็ตายเลย ยอกเมนูยังเอเจเทมาบาลีรู้เลยเนี่ยทูเทปไปเลยนะอันนี้บาปเชื่อกงเลยเที่ยวกูมีเนี่ยการีเท่าปันในฮาลีรีเนี่ยเท่านอนเราบีอาจารย์ไม่ใช่กองสิพยายามกูนึกตัวเลยมาเท่านอนเราลงในใจอะไรเที่ยวกูมีเนี่ยไปเที่ยวอะไรขนาดนี้ท่าเก้ตายเนี่ยปีเนี่ยสลีกูเนี่ยปัตตาบีรามาตัวเสียใจอะไรอาจารย์พ่อพูดว่าตัวไม่รีอาจารย์พ่อมาตามมาตัวไม่เอาอะไรสักเรื่องตัว level 1 2 3 4 5ตัวมาชีบิดาสี่มาบาลเลยจำไม่ใช่กองเสียเลเวล 1 2 3 4ไฟตัวชีบิดาจำไม่ใช่กองเสียมาซีซันชีบิดาแล้วนักกีฬาของปุ่นเนี่ยจะเอามาน้องเทนายนี่น้องมิลเลนเนี่ยนายนี่ตุ้กุชีอะไรก็รัสเซียไปรัสเซียปูเต็มบ่รัสเซียลูกเปล่าเลยใช่นายนี่ตุ้กนายนี่นาฬิกาตัวที่ใครอยากจับเลยแล้วตุ้กเนี่ยจำไม่กองสี่ดีกูเวทนุรัสกัดเทปตัวมั้ยแล้วปูเต็มบ่กูเวแล้วปูเต็มเนี่ยตัวแล้วนักกีฬาหนี ขนาดว่าจุดจุดขนาดเสียแล้วนั่นดีกว่าไหมเนาะแล้วนั่นดีกว่าไหมแล้วนั่นดีกว่าไหมไอ้แล้วนั่นดีอารมณ์ขึ้นมาจนเราชอบไปจุดชอบไปเนาะจุดลงไหมแล้วตาโก้ยาเลงฮารุก็มาชี้ในวีหรือว่าได้เลยท็อปไปไหมเพราะแล้วนั่นจุดว่าอุตส่าห์รัสเซียปูตินตั้งมาแล้วกูเลยว่าปีพยองปีหน้ามีไอ้ที่ชามาตั้งแต่มาตัวแค่เนี่ยก่อนเนี่ยยังดีสิเนาะ ที่นู้นอุดรเลยมาตั้งเดียมาที่ที่เราไม่ตั้งแต่มาเข้มบีออกมาที่อาจารย์มาสิ่งของเสียดีรู้ว่าตอนรู้ดีกูรู้ปีออกมาแล้วน่ะเว็บกูเกย์สารีนี่ไหนเนี่ยก่อนนี่อันยังดีสิเลยแล้วน่ะป่วยสารีสิงคโปร์มาคนนี้เด็กก่อนนี่มันลีมาคนนี้เด็กก่อนนี่อันยังดีสิอันยังดีสิอันยังดีสิเราไม่มาไหนกันกูที่กัจฉิมุสโซบูดวันแล้วน่ะดีเราแชมป์ปีเนี่ยมาท่านนั่นเราลงหลังลูกเชียนแชมป์ปีเนี่ยแบบกูโซบูดวันแล้วน่ะดีเนาะแต่เลยยังเนี่ย เราเปล่ามาดีกันยาปีเนี่ยบ้างมาสอบบุตรหายกันยาปีเนี่ยบ้างมาแต่ในนายใจเนี่ยปีเนี่ยสรุปก็เชิงยากันเช่นพม่ามุขแค่เช่นอโกลงที่เกาหลีอ่ะเราส่งพี่ว่ามาสรุปเช่นใต้เลยเนี่ยสารรู้อะไรหายยาสัตว์ที่อโกลงเปลี่ยนเส้นไปเลยพี่ว่ามาสรุปเนาะรัสเซียเสียจุ้ยเนี่ยหัวเราบอกรัสเซียสีกับบาลปานเนี่ยหัวเลยจุ้ยเนี่ยตัวอโกลงเวลาชาเลยเวชาปีเรามาเวชาปีเรามาตัวบาลเลยนะขนาดจีนจะรู้บอลลูนลูกยามันจะขนาดจีน ยามาปีตุปีได้ยาบาลนั่นมันไม่ใช่เลยตัวยี่เว้ออกจากเลยให้มันดีเจ้าหนี้มีมาในเงี้ยได้ยาจุดที่แกรู้ใช่เนาะเฮ้ยจันรู้ยี่เลสโอมาบอกอาซาเกียให้มันจันรู้ว่าถ้าทพีพีเนี่ยตีหลานเราบอกเนาะมีมาในเงี้ยเจ้าดีเช่นมาอาจารย์มาสิ่งของสิ่งเนี่ยปีดูรู้เนี่ยนอนเสื้อป่วยเช่นนี้เลยค่ะจ้ะคุ้มสูงเช่นปีดูรู้ว่าถ้าทพีพีเนี่ยนายน้อยประมาณอาจารย์มาสิ่งของสิ่งเนี่ยก็จะยิ่งมาหมุกเช่นนี้ก็ลงจันรู้ว่าเปลี่
จ้าเนี่ยจันรุ่งเปลี่ยนเบี้ยวได้ละเนาะเปลี่ยนเบี้ยวได้ละไอ้เนี่ยรัชชานี่อันนี้ตัวจุลีเนี่ยตัวเวลาบ่เวลาพี่เรามาตัวดีไอ้นี่เนี่ยจุลีเนี่ยก็รู้ไอ้เราหน้าซุ่มเราจ้าเราตัวเองกระดิ่งอะไรไม่บ่เนาะเตี้ยกุมอยู่เนี่ยเลทเทอร์เลทูอับบุตรตัวเตี้ยแล้วเอามาชินเนี่ยดีเสตารีอารมณ์ตัวรู้เส้นได้บุ้มตัวรู้เส้นได้บุ้ม ตัวอาณาซาตินายบีเนาะที่อาจารย์แม่สิ่งก่อนสิไม่เอาเลยอาณาซาตินายบีส่วนเนี่ยยังมาในกรรมจันทร์รู้เล่าว่ามันที่ยาวบูดเล่าว่าเล่าว่ามันที่ยาวเลยครูนี่ตัดที่ที่อารมณ์อาจารย์แม่สิ่งก่อนสิเนี่ยตัดด้วยใจอาตัวบ่อาจารย์แม่สิ่งก่อนสิเนี่ยตัดด้วยใจอาจารย์แม่สิ่งก่อนสิเนี่ยด้วยครูนี่ตั้งไว้นี่ก็ขมยาลูกตัดดูดีเลยเบวารีเลยส่วนตัดตลอดมันมีเนาะ UMSCCI嘛，俺们亚东西，喏，UMSCCI，CCI 老不多，搞嘛，从多，阿婆 CCI 嘛嘞，UMSCCI 办嘞，哈。
เดี๋ยวตัวนั้นเลยมาบอกว่าดีอาจารย์ไม่ใช่กองสิบก้าเสด็จอะไรเอาเชียร์กองนี่พม่าเนี่ยอะไรกองนี่ตัวนั้นไม่มีอยู่ยังไม่ใช่สิ่งไหนออกมาตัวนั้นเลยจะมาหน้าเลยเลยไหมหน้าเลยจะมาหน้าเลยเลยไหมเนาะถ้าเรื่องอารมณ์จะรอเชียงกูมาชินเลยเขามีอารมณ์กับบาลีเลนี่เลยหรือบาลูมีอารมณ์เปลี่ยวอะไรหรือเปล่าไอ้ที่ UMSCC มาเมนูเบกาเอาการนี่มาเพิ่มไปล้านยี่นี่เลยก่อนนี่อารมณ์ไอ้ที่UMSCC มาเมนูเบกาเอาการนี่มาเพิ่มไปล้านยี่นี่เลยก่อนนี่อารมณ์ไอ้ที UMSCC มาเมนูอาจจะไม่ใช่กองสีเท่านั้นแต่ชูก่อนนี้ยุติอารมณ์งานรูปพบยาไปเลยนั่นเมนูตัวก่อนอ่ะที่จังงานรูปโกลว่าพบยาไปเลยเบกอ่ะประตูเลยเบกอ่ะประตูเลยเบกบุกเลยแล้วคนเดินขี่ตัวอะไรมาเบกบุกอ่ะเราเมนูอาจจะไม่ใช่กองสีเยลูเลย มีมานายเงี้ยสั่งสบ้าอาเต็มมาเบ้เบ้เบ้บุกูการอเบ้โอกระหารอเมนูอาจจะไม่ใช่กองสีแต่ชูเลยมีมานายเงี้ยสาตรงตรงเนี้ยอาเต็มมาอาจจะไม่ใช่กองสีแต่ชูอ่ะเบ้บุกูเลยมีมานายเงี้ย FDA มาเลยเมนูอาจจะไม่ใช่กองสีแต่ชูอ่ะเบ้บุกูเลยมีมานายเงี้ย使用工程เนี้ยอาเต็มมาเลยเมนูอาจจะไม่ใช่กองสีแต่ชูอ่ะเบ้บุกูเลยนั่นหมายความยุ่งกับกลุ่มงานรูปยาไปเลยเมนูมันตีตีเรื่องอะไรอ่ะสามเมนูยูดว่าไหมคิดดูชอบมันตัวเนี้ย อากูเอริปกูเรียสาวดามันทวายอยู่ยินว่าโดนอะไรลีเนเนลิตอะไรด้านเนี่ยเอริกาวเนี่ยอาตานิทวันนี้อาตานิทวันนี้ฮะโดนสุขีมาปั๊บคิดเนี่ยปั๊บคิดเนี่ยอากูเอาเอาพูดเรื่องจบว่าไม่สรุปใช่ไหมอากูจันนรุดาลูกาวาโดนสังสุจีเย่คิดแต่ต้องสู้เรื่องเงียบีคือกูยอมเลยเอริเชมาตัวอาตามันทวายอยู่เนาะเก็บเยอะจ้าลิงั้นนั่นแม่เนี่ยตับเยอะไรไม่รู้สาวเชดีกว่ากูไหมอากูลง อารมณ์ไทยนะลูซี่บลูซี่ทายแม่งอารมณ์อธิกะอารมณ์เบี้ยวเจนอะไรกันเมนูบักมากันเมนูเปียวมากันเมนูอาจารย์ไม่ใช่กองสิกเขาหน่อเปียวมาเปียวลงยาบุเมนูอาจารย์ไม่ใช่กองสิกเขาหน่อเปียวมาเมนูอาจารย์ไม่ใช่กองสิกเขาหน่อเปียวมาเมนูบักกันมาชินีเลยอากงรู้ว่าเปียวเปียวเลยมูรีมาตีตีตาตาเปียวเลยละมามารู้ว่าเมนูเอามาชินีเลยกองนี้ โอ้นี่อะไรเส้นนี่อะไรเรื่องนี่อะไรอารมณ์อะไรเต้ยโอ้เราได้เท่าไหร่มาบุเอริเสียงอะไรเต้ยไม่เบาเจ้าเขาเบาเยอะไปเลยส่วนเมนูของสาวเมนูของสาวก็อ่ะพ่อมาตุบลูเยอะมากเลยของสาวเสียเยอะมากในสตรีทเยอะมากไม่สุดเลยสกีมีตัวมันลงเนาะเสียในไงมาหนาวมีเลยเนี่ยเมนูอารมณ์ในไงมาหนาวมีไรเลี้ยงบูดอารมณ์เส้นสานเนี่ยยี่มาในไงมาพี่เจ็ดเจ็ดตานายอารมณ์กับยี่มาในไงบอกมาตัดเตสานเสียไหม ยี่มาปีดูลูดูบ่มาเตสานเสียไหมแต่เนี่ยปีเนี่ยสลีกูบ่มาเตสานเสียไหมบาเวลูลูยี่มาปีดูลูดูบ่มาเวงหารูเจ็ดยังเนาะทีเป้ยสักเรื่องว่าปีดูว่าปีดูบ่มาเวงเจ็ดวิสักเรื่องเป้ยเช่นส่งเช่นส่งอะไรอะคู่กันหรอเมนูอาจจะไม่ใช่กองสีกะอาจจะไม่เป็นอะไรอะคู่ไม่เอาอะไรเปล่าเลยไม่เอาอะไรเปล่าเลยนะเมนูอะบ้าบ้าจังเปล่าเลยอะบ้าบ้าจังสูเชียร์มาปมมาลาลาเลย อาบ้าบ้าจังสูเชียร์มาปมมาลาลาเลยอาบ้าเบบอลามเลยอาบ้าเซ็นตัวนี้อ่ะไปเลยไม่รู้อาจจะไม่ใช่กองสีปีที่เข้าเนี่ยเนาะเดี๋ยวกูมีเนี่ยกูช่วยเสียมให้หายเลยรัสเซียช่วยรัสเซียรอดีเชียมาช่วยเจ้าหน้าอิมแตนเบียเนี่ยพัฟฟิลูรัสเซียช่วยเจ้าหน้าเบียหน้าเลยดีละฮะจันนบเจียมเนาะรัสเซียกาตัวที่อาจจะไม่ใช่กองสีเนี่ยประตับปีตัวช่วยยากูยามาเพียงไหมพัฟฟิลูเลยตระรัสเซียพยาตรงนี้เลย ¿Qué es lo que se ha hecho? To stop the outflow of capital. So this is being proposed by the Russian state media. The Prime Minister in Russia, attempting to steal money out of Russia through divestments. And of course, as you say, it follows a whole slew of announcements from all sorts of companies, particularly the energy ones, looking to do just that. The central bank has been backed into a corner at this stage. The ruble looking higher today, but it's still down 25% from the end of last week, so it's still at severe lows there. They've doubled the interest rate. Russia
ที่พูดสิบปุ่นเนี่ยมาตัวภาษาไม่ชีโร่กูสูเรจ้าแล้วรัสเซียเนี่ยนั่งยังจ้าไอ้ยังเว่ยนั่งยังจ้าไอ้ยังเว่ยงาเซจ้ากันเอาหาสูรุสินะปีบ้ามาพี่ปีรอมาปีบ้ามาทั้งยุคจึงขนาดยาวเลยอะไรปูตินเนี่ยสาวยังสาวยังกูปีดูป่วยเปียดได้ป่วยไหมปูตินป่วยเปียดตัวละถ้าดูเลยรัสเซียเนี่ยนั่งยังจ้าไอ้ยังเว่ยงาเซจ้ากันเอาหาปีบ้ามาพี่ปีรอมาทั้งยุคขนาดยาวไอ้มาปูตินอ่ะทำไมงับไปปูตินบาลเลยตัวทำไมงับไปเนาะเออรัสเซียก็โกเกกันนี่ประมาณจุลีมาปีไหนเนาะบุลูที่มาตรีปีทันรัสเซียที่โกเกกันจุลีมาปีไหนเนาะบุสราวเลยตัวไปวันนี้ขันว่าพี่ตัวเนาะเออปูเดนซีไวทุนเนมูเน่ปลาตาใหญ่ดักขันลายาบิสเร่ตเรนทียากะเออมาอาลานะติดดูเวทีปงซานดีมาอาลานะติดดูเวมาอาลานะติดดูเวอากูมาละเลยท่านกูแก๊สฟูอจุยดิมาปีไหนเนาะเตี้ยๆช้าๆนั่นเนาะอากูอาจารย์แม่สิเกาสิมาละกันท่านกูแก๊สฟูอจุยมาปีไหนแกจะโน้ตตรงไหนทำไมอย่างนี้เนาะไหมมาปั้นเสลูรู้กันตัวเราเนี่ยแกนาดิตัวกันหลังจากทุกเราจะชุดอสปีเอาทำไมอย่างตัวเย่แกนาทุกไอ้ลุงเอริกาตัวเย่แกนาตัวเย่แกนาเนี่ยจะโน้ตคุยจามีรอคุยสปีเอาเปียวนี่จ้าเลยเราเนี่ยจ้าเลยเปียวนี่จ้าอัตย์บีนยามไม่ป่วยเนาะอัตย์โลจามไม่ป่วยดีป่วยอ่ะน่าสงสารแต่ยังมันไม่ใช่เจ้าแต่ยังมันไม่ใช่เจ้าอากูมาอาลากาทั้งหัวแก๊สปูจุยดิมาปีไหนดอกทั้งหัวแก๊สปูจุยมาปีไหนดอกทั้งหัวอากูแก๊สเพรสชั่นลีบองชาลาบีทั้งหัวอากูแก๊สเพรสชั่นลีบองชาลาบีทำไมดูสูงอ่ะคือสีเวลเดสโซเวยันเอาตัวจีโซเวยันยันหลังกระปุกปุ๊บตูนิวเนี่ยไอ้ฮะอ่ะดูเลยติดชามีละยันน่ะจีรันเนี่ยตีนะยันน่ะจีรันเนี่ยตีโซเวยันน่ะสุดเด็ดตาไปแล้วมาโซเวยันน่ะลูกว่ามองก็ตัวอาเมชิโร่แต่แกตัวที่สีเวลเปิดดีอะไรอารมณ์อ่ะจะมาสิ่งของสิ่งไม่เอาเลยลูกว่าไม่กี่สาลีคือโซเวยันดีกว่าทำร้ายพี่ชายนัวรอดีก่อนไอ้สาวสู้ว่าพี่ชายนัวรอดีก่อนหึอะกูง้อสู้ตายแค่ไหนหึอะกูเปียดตานารีอะกูปีรุ่นเนี่ยเปียดตานารีอารมณ์ง้อขโมดสู้วิ่งเศร้ายันเต้นเนี่ยตั้งสาวสู้วิ่งมาสู้วิ่งมาสู้วิ่งปงตัวจีสาวยาจิ้วตัวกันนะอามิชิโร่เศร้ายันเลยตุ้ดเต้นเนี่ยไอ้เต้นเนี่ยเท่าตุ้ดมาอันละบาร์ไม่เอาไหนบาร์อะไรลุยเสียสุดพัดได้เลยเนาะลุยเสียสุดพัดได้เศร้ายันเต้นเนี่ยตั้งมาละดีสิวิปไม่เอาอาณาญาจินัวร์เราไม่ตำราพิจารณาเลยไม่หุ่นจีอยู่ด้านเลยไม่ไอ้นี่สาวสุยาอยู่ด้านเลยไม่พี่เราไม่กูเจ้าหน้าเนี่ยดีลูกพี่ตาเลยพี่ตาเลยจังเงาผู้เท่เลยดีสิวิปยังไม่รู้มาสาวสุยากูอาบจ้าโตสุยจ้าโตเจ้าหน้าที่อะไรอยู่ล่ะเออจับยามันชุบยามสักการะเนี่ยปัตตะเดรนิโอติจินโลชินอ่ะไอ้ปอบิวลาเดลันเดรนชาเนี่ยตัวจีล่ะสักการะเนี่ยปัตตะเดรนิโอติจินเนี่ยสโลชินปอบิวลานิวชาเนี่ยตัวจีไอ้ก่อนเดลันไอ้ที่เดลันชาเนี่ยตัวจีตัวชูล่ะไอ้มาสู้เองเนี่ยนะสู้เองเนี่ยนะอัตมิชิโร่สู้เองเนี่ยนะอัตมิชิโร่เนี่ยลูกเนี่ยคันตัวจีตีตีเฉยเฉยจีแต่แกส่วนตัวแต่จ้าเลยฮ่าไอ้มาตัวแต่จ้าเนี่ยตัวอุตส่าห์มาดิฮ่าขมยาจันรู้ว่าไปลูกบินมาหัวลูกบินมาฮ่ากระชิบีเนี่ยมาไปลูกบินมาหัวปั๊บบินมาฮ่าจะเอาไปลูกมาแชมป์บีเนี่ยกระชิบีเนี่ยไปลูกมาฮ่าลูกลูกมาสู้เองเนี่ยนะอัลลูมิโอตัดจ้าเลยปงสามอยู่ด้วยล่ะเนี่ยลงจีสู้เองเนี่ยลงอ่ะมาอาเราอธิกรอดูนะมาเอวีหืมมีเนี่ยตั้มร่าเนี่ยอยู่ด้านลีตั้มร่าอยู่ด้านเนี่ยหืมไอ้สาวสู้ยาอยู่เปียนอะไรเนี่ยไหมหืมสาวยาจีการีสู้เองอ่ะมาใส่ในกูนั่งตุ้มกับบุตะเกียบมากระดาตะเกียบมากระดาสู้เองปงตีชาจีเดี๋ยวมากัด
sini nak guna tu lawan macam tu tu sahaja jika ni, tu mah tu tergebor lah, sahaja jika tu kain lah. Ibu tahu lawan aku ngaji le jauhi, ngaji jauhi aku tegak, tahu tu jadi dah le, jisah. Di sini tu yang milik dia mah mah ada sahaja jika tu kerja china, aje mah. So yang, dah aman dia le. So yang, ada mah si wajah ni ni sahaja jika tu kerja china.都爱的钱嘛，省钱嘛，都一样到了，我们要包管你，没有了，包管你。哦，他的呀，叫那路个，比都比他的安了，他们啥也到，没有人力的哈的，我都表奶奶的时候差不了。没有谁讲是台湾个，他们啥也到，人家三百贵高比表的哈的，我都比都路路个，他们啥也到，变表奶奶的时候，表啦，表啦。没嘞，比都路路干嘞，阿姐阿开开得得，阿姐阿开开得得，收尾面龙啊，马阿拉个都塞你啦，收尾面龙啊，马阿拉个都彪你啦，这个第四位不呀，马阿拉大嘛嘞，马阿拉大嘛嘞，我一进班里把你扒拉比，马阿拉大了，马阿拉大没，哪有第一啥的路西巴的，第一啥的哪里西巴的，马阿拉先还没第啥的。啊，所有人包括人家都，哎，少有几对撇的呢。表达表呢，都新娘姑娘都没干部。哎，对茶编辑，收尾帮我编辑呢。收尾帮我编辑，叫那我话，包一表娘包，叫那对嘛，叽叽零零编没，看伢路没有没有没新的，叫那叽叽零零编没。伢老几，新娘姑娘老啊没干部，叽叽叽叽，少块个多多个在哪子啊？帮人撇大嘞，都小酒撇大嘞。แต่เรื่องส่วนใหญ่ก็ยังรู้อัลลูจีเนี่ยมันอะไรกันเชนิวอัลลูไนอัลลูจีอัลลูจีอัลลูเมียอัลลูลูตัวเย่เมียลูนิวจีตัวบ้ากับเอาเมียในสุลุ่ยติลุ่ยติลุ่ยสาวคนมีผิวปามละไอ้คุณตัวเชนิอะไรนี่วิจิกิสาสาวดันทว่าอะไรนี่ทว่ามาบอกรัสเซียจุยดาวน์เอารัสเซียจุยดาวน์เอารัสเซียไปเลยจุยดาวน์รัสเซียเลยตามไปเลยรัสเซียตัวนี้ตัวเย่หัวบ้ากับปัสสันยา比巴呢，不得的哈嘞，阿龙还是亚个侬啊，天桥看了亚比，天桥看了亚比，说罗下龙王个龙王个地地花呢，我不是叫没亚路没接不，没亚路没接不，俺那到那了不？喂，到那了不 ？Microsoft 嘞，罗下个贝来比，罗下个大牛都罗不得，喏 ，Microsoft。Microsoft เนี่ยพัฒนาเข้าเลย Russia เนี่ยพัฒนาเข้าเลยไปปลายปี Microsoft Cyber Microsoft Cyber Security Team Ukraine สุยากุตั้งแต่ทำไปแล้วมา Cyber Task ที่เจ้าหน้าที่กู Ukraine บักกูเว่ยไอ้ดิ Cyber หัวรีบักกูไอ้ดิบัดดี้เว่ยกูยี่เดียร์ฮันยายาวตัวไปไอ้รู้ Microsoft 365 อะไรดิ Russia กูดูช็อตชิลเลยไหมเอาไปแล้วมา Russia เนี่ยพัฒนาปี Apple เลยไปปลายปีRussia เนี่ยพัฒนาไป Android ไปเลยไป แก Apple ก็ Android ก็ Russia ไปเลยไปสู้ Russia ควบยาวไปเลยควบยาวไปเสียเบสิดีเลย Ukraine เนี่ยพัฒนาไปเสียเบสิดีเลยมาควบยาวไปควบยาวไปตุ๊บสันลูบีอ่ะมาอาลาเนี่ยกูมาอาลาเจ้าหนี้อะไรดีกว่าเจ้าหนี้มาอาลาเนี่ยสิ่งชิ้นนั้นชิ้นไม่เก่าหนี้อ่ะดิมาอาลากูยิบว่ามีเอาสิวิลล์หนี้เลยอ่ะขณะเราตัวมาดูเนี่ยมาอะไรกูยี่ว่าสิวิโก้นี่มันน่าหยามน่าตัวลงนี่เลยนี่มันน่าหยามน่าตัวเลยที่พิชินี่เลยไอ้กิสาวนี่มันน่านี่มันน่าหยามน่าที่กิสาวกูอาจารย์มาสิ่งของสิ่งที่นี่เอาสิวิโก้ยี่ว่าลงนี่ตัวเลยที่เส้นเส้นนี่จ้าเส้นลงนี่จ้าพี่ลูกศิษย์พี่มาพี่ดูพี่ด่าได้สิว่าพี่ลูกมีจันทร์รู้เขาตัวสุขใจมันเลยสระกูตัวเลยที่อันนี้ต้องกังวลพอนี่จ้าอะไรอย่างตัวมีดีเพียงไหมจันทร์พี่ดูพี่ด่าที่มามีดีแล้วนี่ก็แม่ยูเรียเตียวกูตัวไม่จีเลยมีเรียนี่รู้ไงเงี้ยมันนั่นสิลีนัยลานี่เนาะเฮ้ยเด็กไอ้ดีมีเรียนี่รู้ไงเงี้ยเสียเวลาลีเนี่ยดีมีเรียนี่รู้ไงเงี้ยเสียเวลาลีเนี่ยไอ้ยูเรียเช่นจ้าเลยมันเลยยูเรียนี่จะรู้ยามาไงเงี้ยถ้ากูยามาไงเงี้ยเจ้าก้าจีอันนี่อาทิตย์เดียวยูเรียนี่ตัวชมด้วยเนี่ยยูเรียไทยนี่ตัวชมด้วยเนี่ยเนี่ยมาลุงโยเลยไม่ตีเลยกี่สัตว์ตัวตีเลยฮะรู้ชอบมาด้วยเนี่ยจะน้องเจ้าว่าไอ้ทีมีเลยอะไรนี่รู้ไหนเงี้ยเสียหนึ่งรู้หนูเวลาลีเลย
ေးငါတို့နိုင်ငံမှာတော့မီးတွေပြက်နေတယ်လို့ငါတို့နိုင်ငံမှာတော့မီးတွေပြက်နေတယ်အဲ့တော့ခင်ဗျားတို့လူတယောက်ရဲ့အကြောင်းသိချင်ခရီးသွားပါခင်ဗျားတို့စစ်ကောင်စီအောက်ကကောင်နေအားလုံးလူတယောက်ရဲ့အကြောင်းကိုသိချင်လို့ရှင်ခင်ဗျားတို့ခရီးသွားပါလူကျွန်တော်ပြောတဲ့စကားလုံးတွေတော်တော်များများကလေအကြမ်းမဲ့စစ်ကောင်စီဘက်ကအဲဒီလိုအိမ်ကြီးနာချင်းနိုင်ငံတွေကိုလာဘူးတဲ့ဗိုလ်ချုပ်အတောင်ဝိုင်းပုံကိုယ်တွေသူတို့ပို့နားလဲလိမ့်မယ်ကျန်တဲ့အောက်ဘက်ကတော်တော်များများကတော့အုံနောက်ကြက်မပြေတာလည်းပါမယ်လေးလာဖို့အတွက်အချိန်မရှိတဲ့ကောင်တွေလည်းပါမယ်သူတို့ကတော့ဘလို့မှညံမီမှာမဟုတ်ဘူးဒီအကြောင်းပြောလို့ရှင်ညံမီမှာမဟုတ်ဘူးဘာလို့လဲဆိုတော့ထမင်းစားပြီးစဲနေကြတဲ့ကောင်တွေထမင်းလေးစားပြီးတော့စဲနေကြတဲ့အဆင့်ဆိုတော့သူတို့ကညံမီမှာမဟုတ်ဘူးဘဲကောင်တွေနားလဲမလဲဆိုလို့ရှိရင်ခကြီးလဲသွားခွင့်ရတယ်ဗိုလ်ချုပ်အတိုင်းဝိုင်းနေပေါ့เนาะသူတို့ဘက်ကဗိုလ်ချုပ်အတိုင်းဝိုင်းနေခကြီးလဲသွားတယ်နိုင်ငံတကာလဲသွားတယ်စင်ကာပူလဲသွားခွင့်ရတယ်အဲ့လိုဗိုလ်ချုပ်အတိုင်းဝိုင်းအကောင်ကြီးကတော့ကျွန်တော်ပြောတဲ့စကားကိုသူတို့နားလဲတယ်နားလဲလိမ့်မယ်ခင်ဗျားတို့ဟိုအောက်ကထမင်းလေးစားပြီးတော့မှဆဲရရင်ပြည်နှံ့နေတဲ့အတိုင်းဝိုင်းကတော့ဘလို့မှနားလဲမှာမဟုတ်ဘူးသူတို့ကလည်းဘလို့မှနားပေါအောင်သွားရှင်းပြလို့ရမှာမဟုတ်ဘူးဘာကြောင့်လဲဆိုသူတို့ရဲ့ဘဝကလည်းအခန်းလေးထဲမှာထောင်ပိတ်ပြီးတော့မှမီးလေးပုံမှန်သုံးနေရင်ကျင်းနှပ်ဖို့ပေးထားလိုက်တယ်ရေလေးပုံမှန်3နေရရင်ကျင်းနှပ်ဖို့ပေးထားလိုက်တယ်ငါပြီးလဲပြီးရောဗာလဲပြီးလဲပြီးရောရှည်တန်းသွားဆိုလို့ရှင်ဒီကောင်တွေပဲသွားမှာစိတ်ချမအားလားမတော့စိုးဝင်ကောင်ဒီကောင်တွေမတော့အထက်ဘက်ကကောင်တွေအလုံးကောင်းရှောင်းမယ်ဒါပဲအခုအကြမ်းမစစ်ကောင်တွေပျောက်နေတဲ့ကိစ္စကသူတို့စင်ရင်အရေးပေါ်တွက်နေကြတယ်အရေးပေါ်တွက်နေကြတယ်ဘာကြောင့်လဲဆိုတော့ပတ်စံတောင်းပြီဟိုခုကောင်ကပူတင်ကအဲ့လိုသူတို့သူတို့ဒီမတရားတဲ့ဒီအဖွဲ့တွေကမြေအောက်အစီဝေးရှိတယ်အဲ့တော့တရုတ်ကွန်မြူနစ်လည်းပါလိမ့်မယ်เนาะခင်ဗျားတို့မြန်မာနိုင်ငံအဆင့်နဲ့မဟုတ်ဘူးတရုတ်ကွန်မြူနစ်တမရလည်းအဲ့ဒီမြေအောက်အစီဝေးမှာပါလိမ့်မယ်เนาะမြေအောက်အစီဝေးမှာပါလိမ့်မယ်မင်းအောင်လိုင်းလည်းပါလိမ့်မယ်နောက်ပြမဒီရုရှားဘက်ကအဖွဲ့တွေလည်းပါလိမ့်မယ်သူတို့တွေအားလုံးကခွပ်ပြောက်လိမ့်မယ်အဲ့တော့အဲ့လိုမျိုးနဲ့တို့တွေဒီအရန်ဆက်ကြရနော်ကဲခင်ဗျားတို့ထွက်လာပါခင်ဗျားတို့အကြမ်းဖက်စစ်ကောင်စီတွေဘက်ကလူတွေထွက်လာပါပုံနေတဲ့သူတွေပေါ့နော်ဒီအကောင့်နေတဲ့မှာပုံနေတဲ့လူတွေထွက်လာပါပုံနေတဲ့ဒီကျွန်တော်ရဲ့ဒီ live အောက်မှာပုံနေတယ်ကျွန်တော်ရဲ့စကားကိုခိုးနှားထောင်နေတဲ့အကြမ်းဖက်စစ်ကောင်စီဘက်ကလူတွေထွက်လာပါတတိရှိရှိခင်ဗျားတို့ထွက်လာပါဟုတ်ပြီနော်အဲ့တော့သူတို့ရဲ့နောက်ွယ်ကဒီလိုမျိုးအစည်းအဝေးလုပ်နေကြတယ်ကျောင်းမြန်မာနိုင်ငံမှာအခုအခြေအနေကျွန်တော်မြန်မာနိုင်ငံမှာလည်းအခြေအနေမဟန်ဘူးတနည်းကြော်ပြီးတာကောကြီးရဲ့ပြည်သူကလည်းအာဏာလုံးဝမပေးဘူးကျွန်တော်တို့လည်းအာဏာမရသေးဘူးအမှကျွန်တော်တို့လည်းထင်မှတ်ထားတာကတော့ဒီလောက်မှာပေါ့နော်အာဏာရပြီးတော့မှကောင်းကောင်းမွန်မွန်အုပ်ချုပ်လို့ရမယ်လို့ထင်နေတာမရောလိုက်ပြောမဲ့စကားတွေကျွန်တော်တို့အကုန်လွှဲရတယ်သူတို့မြေအောက်အစည်းအဝေးလုပ်နေတယ်အဲ့တော့ရေရှားကြီးမှလည်းကျွန်တော်တို့ကအခုလက်နက်တွေအကျိုးဝယ်ထားတာရေရှားကြီးမှလည်းပါလေကျွန်တော်တို့လက်နက်တွေကိုအကျိုးဝယ်ထားတာအကျိုးဝယ်ထားတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ကအခုသူတို့ကလည်းပြန်တောင်းနေပြီပတ်စံကဲကျွန်တော်ဘာလုပ်ရမလဲတာကောကြီးကတော့အကြံပေးမှာဟောမင်းတို့မီးဖြတ်လိုက်ပါလားအလဲဟောမင်းတို့မီးဖြတ်လိုက်ပါလားဟမ်นี่ဖြတ်လိုက်ပါလား6နိုင်စားလောက်ဖြတ်လိုက်ပါလားသူများနိုင်ငံမှာဒီလိုပုံစံမျိုးနဲ့မီးဖြတ်လို့ရှင်မင်းအောင်လိုင်းခရော့ပါရဲ့လက်မွေးတော်ရှိမှာမဟုတ်ဘူးအရေးယူခံမှာအရေးယူခံမှာမီးပြတ်လို့မရဘူးနိုင်ငံတကာနိုင်ငံဆိုတော့မီးပြတ်လို့မရဘူးအဲ့ဒီသူတို့ရဲ့စက်ရုံတွေလက်ပတ်စည်းစင်းမှုတွေအားလုံးကဒါတွေနဲ့ပတ်သက်ပြီးတော့မှအခုအကြမ်းစစ်ကောင်စီမီးဖြတ်လို့ခင်ဗျားတို့ယောကြီးရလားမီးဖြတ်လိုက်လို့ယောကြီးရလားစက်ရုံတွေယောကြီးရလားဒီလိုမီးတွေဖြတ်လိုက်လို့အကြမ်းမစစ်ကောင်စီတွေဘက်ကမီးတွေဖြတ်လိုက်လို့ခင်ဗျားတို့ယောကြည့်ရလားယောကြည့်ရလားဟင်မရဘူးသူများနိုင်ငံမှာအဲ့လိုမျိုးစောက်ချိုးမျိုးနဲ့မီးဖြတ်ကြည့်အကုန်လုံးသူယောရမယ်မြန်မာနိုင်ငံကအနိုင်ကျင့်လို့ရလို့တမင်တတ်တတ်အနိုင်ကျင့်တာမြန်မာနိုင်ငံကပါလေအနိုင်ကျင့်လို့ရလို့သူတို့တွေဒီတမင်တတ်တတ်အနိုင်ကျင့်တာအနိုင်ကျင့်စိုးမိုးလို့ရလို့သူတို့တွေဒီတမင်တတ်တတ်အနိုင်စုကျင့်စိုးမိုးတာခင်ဗျားတို့ကပြည်သူဘက်မှာယက်တီပါနိုင်ငံဘက်မှာယက်တီပါပြည်သူလူထုဘက်မှာယက်တီပါဘက်ပေါင်းစုံတွေးပါအလွာပေါင်းစုံတွေးပါအတွေးခေါ်ပေါင်းစုံတွေးပါမျက်စိဖွင့်နားဖွင့်နဲ့ကျွန်တော်တို့အရာရာအားလုံးကိုတွေးပါအဲ့ဒါမှကျွန်တော်တို့တွေအားလုံးက
တမတမဖြစ်တဲ့အတွေးခေါ်မျိုးကျွန်တော်တို့ရဲ့ဘဝတွေဝင်လာမှာနော်ဝင်လာမှာနော်ကျွန်တော်တို့လူငယ်တွေအများကြီးပြောနိုင်တယ်ပြောနိုင်တယ်အကြမ်းမဆစ်ကောင်စီကသူနိုင်ဖို့အတွက်သူကလှုပ်ခဲ့တဲ့ကိစ္စတွေအားလုံးမိုင်းတဲလဲပြူသေးသွားတာပဲသူပြိုလဲနေပြီပဲမိုင်းတဲလဲသူစုပ်ပြတ်တက်နေရွယ်အခုတယ်လီနော်လဲတယ်လီနော်လဲစကိုင်းတိုင်းကကျိန်းထားတယ်။နေတို့ဒေတာဘူးတွေကြတော့ယူတယ်။ဒေတာဘူးတွေကြတော့ယူတယ်။နေငါတို့ဒီမှာအင်တာနက်လည်းမပေးဘူး။နေတို့တယ်လီနော်ကဘာဆောက်ချိုးချိုးရလဲဆိုပြီးဖုန်းနေဆက်တယ်။တယ်လီနော်ဖုန်းဆက်တာကြားပြီလား။တယ်လီနော်ဖုန်းဆက်တာကြားပြီလား။ကျွန်တော်ဖွင့်ပြမယ်အဲ့ဒါ။ပါတကြီးကပြစ်တာကိုင်းတာပါဟယ်လိုညားတော့ဆရာတို့ကမဆူပါရဲ့ထမကြီးဆက်တာပါဗျာများခုနေပြရပါမလဲဟောအမရေမတို့အင်တာနက်လိုင်းကြီးဘယ်တော့မှပြန်ဖွင့်ပေးမလားပြီးပြဘယ်မျိုးနဲ့မှတုံးတာလဲကိုစကိုင်းနာဟုတ်တယ်ကစကိုင်းတိုင်းနေရပါဗျာဒီမှာတစ်ချက်ဆက်ပြီးပါမယ်ကြည့်ကြည့်ဒီဖုန်းခဏခိုင်းတာမျိုးဘယ်တော့မှရနိုင်မလဲဆောက်တာဆောက်ပြန်ပြည့်အတော့ဟုတ်ကဲ့ဒီဘက်ကတော့ပြည့်ပြည့်ဆောင်ရဆရာလေးတော့ရှိပါတယ်နော်ဟုတ်ကဲ့ဟုတ်ကဲ့အဲ့လိုဆိုရင်လေအမားတို့တိုက်နေအမားတို့လာတော့မှလာကျွန်တော်တို့ချိုးပြရမှာလားဗျဟုတ်ကဲ့ပါဆွေကြီးဖြစ်သွားရင်တောင်းပန်ပါရနော်အမားတို့တိုက်နေကိုကျွန်တော်တို့ချိုးပြရမှာလားအမားတို့ကိုယ်တိုင်လာတော့မှာလေကြီးရနော်အင်တာနက်မကဘိုင်းလေးတွေလက်တက်တယ်ကျွန်တော်တို့ဒီကလိုင်းတွေလက်ဖြတ်ခံရတယ်ခင်ဗျားတို့များတော့များနေဟုတ်ပါတယ်ဆိုဟုတ်နားလေးပါကျွန်တော်တို့ကတောင်းတောင်းပန်ပြီးချိုးတော့မှာနော်မပြောမရှိနဲ့ခင်ဗျားတို့လာတော့မှာလားကျွန်တော်တို့ချိုးပြရမှာလားဘာရနေများနေပြီဒီသူလူတို့မတော်ကားနဲ့ဒီကိုပိုင်ကနေကိုတော့တော့ဟိုသူတို့ကခါတော့နေရမယ်လို့စောင့်ရင်းမပါသေးဘူးဟုတ်ကဲ့ပါနားလည်ပါတယ်နော်ကိုစောင့်ရင်းမပါတော့ဘာလို့တစ်ထောင်ပေးမှ450မဂါဘိုက်လောက်ပဲရရင်ရမယ်ဒါတော့မှ VPN ခိုင်းတော့ရတယ်ငါလီးလို့မလို့နဲ့အင်တာနက်လိုင်းပိတ်ခံရတယ်ခင်ဗျားတို့လာချုပ်ပေးခင်ဗျားတို့တိုင်နေခင်ဗျားတို့ဂိုင်းမပွင့်ပေးဘူးဆိုရင်ခနာတို့တန်ခနာတို့ကိုလာပြုတ်လိုင်းဖွင့်ပေးပြီခင်ခနာတို့ကိုလာပြုတ်မပြုတ်ရင်ကျွန်တော်ကချိုးပြရလိမ့်မယ်ဟုတ်ကဲ့ပါဆိုဟုတ်အဲခနာတို့တိုက်တဲ့သူသွားတိုင်လို့လဲရတယ်ခနာတို့အဲ့ဘုတော်နဲ့စတဲ့ရုံဝင်ကြီးထားတာဆိုတဲ့ကောင်လေးလည်းပြီးပဲလေပြောလို့ရအကြောင်းအကြောင်းမဆဲတော့နော်အဲခနာတို့ကဘာတော့တတ်တတ်တတ်တော့ဆိုတင်ကောင်းတယ်လားကျွန်တော်ကချိုးမှာတော့မကိုးချင်ဘူးဒီခုဖုန်းခေါ်ဆိုမှုတွေစီစုပ်ဖြစ်တော့ customer champion ရဲ့ဝန်ဆောင်မှုနဲ့ပတ်သက်၍ထင်မြင်ကလေးကိုโอเคဒါစကိုင်းတိုင်းနဲ့ပတ်သက်ပြီးအခုဖြစ်ပြနေတဲ့အရာเนาะအဲ့တော့သူများနိုင်ငံမှာအဲ့လိုလုပ်လို့များသူများနိုင်ငံမှာခင်ဗျာအာနိုင်ငံကြီးကြိုက်တဲ့လောက်ဖြစ်စီးဝိုင်းတွေသွားထိခိုက်လို့မရဘူးဒါပြည်သူလူထုကဒီဖုန်းလိုင်းတွေပဲဖြစ်ဖြစ်မီးလိုင်းတွေဆိုတာဒါပြည်သူရဲ့စီးဝိုင်းတွေနဲ့ဆက်နွယ်နေတဲ့ဟာတွေတတိုင်းပြည်လုံးနဲ့ပတ်သက်ပြီးစီးဝိုင်းတွေနဲ့ဆက်နွယ်နေတဲ့အရာတွေအဲ့ဒါတွေကသွားပြီးတော့ထိလို့မရဘူးเนาะအာထိုင်းမှာလည်းဆန္ဒပြကြပါတယ်ထိုင်းမှာလည်းနိုင်ငံကြီးဖြစ်ပါတယ်ဒါပေမဲ့အဲ့လိုမိကြီးဖြတ်တာတို့စောက်ချင်းရောက်လာသူတို့တခါမှမလုပ်ဘူးလောက်ကမလုပ်ဘူးထိုင်းမှလည်းအာဏာရှင်မိဖြတ်တာတယ်လီဖုန်းလိုင်းဖြတ်တာသူတို့မလုပ်ဘူးเนาะအဲဆန္ဒပြတဲ့နေရာမှာသာနည်းနည်းလေးသူကလိုင်းအားနင်းလိုက်တာပဲသူလုပ်တာပဲရှိတယ်ကျန်တဲ့ရုပ်မှမူလောက်ကမလုပ်ဘူးထိုင်းမှသူ့ရဲ့တရားတော်ဘာလဲဆိုနီးပညာကျွမ်းကျင်မှုပေါ်မှာမူတည်တယ်เนาะနီးပညာကျွမ်းကျင်မှုအပေါ်မှာမူတည်တယ်မြန်မာနိုင်ငံမှာကျတော့လောကကိုစောက်ချင်းရောက်လာကောက်ကျစ်တာယုံမာတာမြန်မာပြည်သူပြည်သားတွေဘာမှသူကယုံမာလို့ရရသမျှကိုသူကယုံမာတာမြန်မာနိုင်ငံမှာယုံမာတာနိုင်ငံကြီးမဆန့်တော့ယုံမာတယ်လို့ဇန်းတယ်ယုံမာတယ်လို့ဇန်းတယ်မြန်မာနိုင်ငံမှာကြတော့လေအဲ့ဒါအဲ့တော့မြန်မာနိုင်ငံကြီးကအဲ့လိုရှိရဲ့အဲ့တော့ထားပါတော့အခုဒါဆွမ်းနာပြောရမယ်ဆိုလို့ရှိရင်ဒီကောင်နေသည်တိုင်ပတ်နေတယ်ဒီအကြမ်းမဆစ်ကောင်စီတွေအဖွဲ့တွေဒီတိုင်ပတ်နေတယ်ရုရှားကလည်းလုံးဝကိုခွတ်ပြောက်နေတယ်နော်ရုရှားကလုံးဝခွတ်ပြောက်နေတယ်အဲ့တော့သူတို့တွေအားလုံးကတိုင်နေလဲပတ်နေတယ်ဟိုတော်တော်လေးအခြေအနေဆိုးနေတယ်နောက်ဆုံးပြောပြရမယ်ဆိုလို့ရှိရင်တော့ဒီယူကရိန်းနဲ့ပတ်သက်တဲ့သတင်းကိုကျွန်တော် CNN မှာကြည့် CNN အစီအခံကြမှာကြည့်မယ်ဆိုလို့ရှိရင်ပုံတုဖိုတို
ရှောင်းနဲ့ပူတင်ရဲ့ထောက်ကန်တဲ့သူရဲ့ fake news တွေကိုတော့လုတ်ပြီးတော့မှသူတို့တွေဒီတိုက်ခိုက်နေလာတာကိုတွေ့ရတယ်။နော်။နောက်အဲ့ဒါတွေကဆိုအခုဒါဒီရုရှားနဲ့ပတ်သက်ပြီးတော့မှသူတို့တွေလည်းဒီအကြမ်းဖက်စစ်ကောင်စီရုံမာတဲ့ပုံစံအတိုင်းကိုသူတို့ရုံမာလာတာကိုတွေ့ရတယ်။အဲ့တော့ဟိုဘက်မှာကလည်းအရန်ပွဲချမ်းနေပြီဆိုတော့မြောက်လိုင်းလေဆင်းရှင်းနေရပြီမြောက်လိုင်းတို့လည်းဒါမြေအောက်လိုအပ်စီဝေးပွဲတွေတို့ထိုင်နေရပြီဒါပြည်သူပြည်သားတွေအားလုံးသဘောပေါက်ဖို့အတွက်ကျွန်တော်ပြောပြရအောင်မြန်မာနိုင်ငံကြီးတွေးမအေးနဲ့ဒီကောင်းနေငြိမ်နေပြီဆိုလို့ချင်းလည်းတို့တခုခုကြံ့စီနေတာဒီအာဏာရှင်တွေဒီမြေအောက်စီဝေးပွဲကိုတို့လုံနေတာတို့မြေအောက်စီဝေးပွဲကရုရှားပါမယ်တရုတ်ကွန်မြူနီပါမယ်ဒီကောင်းနေပူးပေါင်းပြီးတော့ရုပ်မှန်နေကြတာအာဆီယံထဲကလည်းတို့နဲ့ပတ်သက်ပြီးပေါင်းနေတဲ့ကောင်းနေအားလုံးမြေအောက်စီဝေးပွဲလုံနေတယ်အဲ့ဒါကြောင့်မင်းရောက်လာဒီအချိန်မှာ तू ပျောက်နေတယ်။ဘာလို့ဆိုအဲ့ဒီမှာ तू က तू က तू အစီအွေးပွဲတစ်ခုလုပ်လို့ရှိရင်ဆုံးဖြတ်ချက်တွေပါမယ်၊စင်းစရာတွတ်တာတွေပါမယ်။နောက်ပြီးတော့မှအယောစားတွေနဲ့ तू ကသွားတဲ့အတွက်ကြောင့်အဲ့ဒီအယောစားကိစ္စတွေပါမယ်။အဲ့လိုမျိုးအဲ့တော့အကြမ်းဖက်စစ်ကောင်စီကတော့ခင်ဗျားတို့သိတဲ့အတိုင်းပဲ။ तू ကတော့အကျွေးဆက်မှာမဟုတ်ဘူး။ तू လဲခေါင်းရှောက်မှာ။နောက်ဆုံးတော့ပြည်သူလူထုပေါ်မှာ तू ဒီထိုးကြည့်မယ်။ပြည်သူကမရရတဲ့အနေနဲ့အခုမီးတွေဖြတ်တယ်ဆိုတာက तू ဒီပတ်စံဖြတ်တောက်ပလိုက်တာပဲ။ဒီပတ်စံယူတာပဲဒါလေပြည်သူလူထုစီကနေဘယ်လိုပတ်စံယူရမလဲဆိုတော့အကြမ်းမစစ်ကောင်စီအတိုင်ဝမ်းအကျွမ်းဆုံးပြည်သူလူထုစီကနေပြီးတော့မှပတ်စံဘယ်လိုမျိုးချစ်ကုတ်ပြီးဘယ်လိုဖြတ်တောက်သွားရမလဲဆိုတော့အကြမ်းမစစ်ကောင်စီဘက်ကအဲ့ဒီပေအတက်ပညာတို့ကအကျွမ်းဆုံးအဲ့တော့တို့တွေအားလုံးကအကြမ်းမစစ်ကောင်စီနဲ့အဖွဲ့တွေတော်တော်များများကကဲဒီကိစ္စတို့ဖြေရှင်းဖို့အတွက်ပြည်သူလူထုစီကနေဘယ်လိုမျိုးလုပ်ပါမလဲမီးကိုဘယ်လားနေဘယ်ဒီဖြတ်ပြမလဲ။ဘာတွေလုပ်ကြမလဲ။ပြီးလို့ရှိရင်ဒီချိန်မှာမီးဆက်ဘယ်နှလုံးသွင်းမလဲ။ဘယ်နှလုံးလုပ်ကြမလဲ။နော်ဒီချိန်မှာကျွန်တော်တို့ဒီစီမံချက်တွေနဲ့ပေါ့နော်စီဝိုင်းဘယ်လိုရှာကြမလဲ။တိုင်းပြည်ပြတ်နေတဲ့ချိန်မှာစီဝိုင်းဘယ်လိုရှာကြမလဲ။ပြီးတော့ဒီလိုအချိန်မှာအောင်မြင်တဲ့ဆယ်လီတွေကိုအသုံးပြုပြီးတော့မှမြေကွက်တွေကိုဘယ်လိုရောင်းစားကြမလဲ။ပတ်စံလုံးနေပြီလေ။မြေကွက်တွေကိုဘယ်လိုရောင်းစားပြမလဲ။အခုမြန်မာနိုင်ငံမှာမြေကွက်ရောင်းစားတဲ့ဟာတွေအင်မတန်ကိုခက်စားပါလေ။အဲ့ဒီမြေကွက်တီနဲ့ပတ်သက်ပြီးနောက်ကွယ်မှာကျူးကိုင်ထားတဲ့အဖွဲ့အစည်းကစစ်ကောင်စီအတိုင်းဝန်ဖြစ်ပါတယ်။နာမည်ကျွန်တော်တိတ်မပြောချင်ဘူးနော်။စစ်ကောင်စီအတိုင်းဝန်ဖြစ်ပါတယ်။အဲ့တော့မြေကွက်တီလည်းအင်မတန်မြန်မာနိုင်ငံမှာရောင်းစားတာခက်စားနေရနော်။အဲ့ဒီမြေကွက်တီရဲ့နောက်ကွယ်ကလဝါကြီးပိုင်ထားတဲ့လူတွေကဘယ်သူလဲ။စစ်ကောင်စီအတိုင်းဝန်ဖြစ်ပါတယ်။အဲ့တော့တို့တွေဒီမြေကွက်တီမြေမြန်ရောင်းနေကြတယ်။တို့ဖော်လို့ရသမျှဟာတွေတို့ဖော်နေကြတယ်။နော်။တို့ငွေလိုတယ်လေဒီချိန်မှာဘာကြောင့်လဲဆိုတော့ဒီရုရှားနဲ့ပတ်သက်လာလို့ရှိရင်ရုရှားကသူကဒေါ်လာပဲယူမှာသူလည်းဒေါ်လာပဲယူမှာအဲ့တော့အကြမ်းမက်စစ်ကောင်စီကဒေါ်လာတွေအရေးပေါ်လူနေတဲ့အတွက်ကြောင့်သူဒီမြန်သူတို့တွေဒီပတ်စံရှာနေကြပါလားနောက်လျှောက်ကိုသူတို့ရှာနေတာပတ်စံရှာနေတာအဲ့တော့မြန်မာငွေကြီးကလုံးဝတက်လာဖို့အတွက်မရှိသေးဘူးမြုပ်အောင်ပါမြန်မာငွေကြီးကတက်လာဖို့အတွက်ကမရှိသေးဘူးမြုပ်အောင်ပဲရွှေဈေးကလည်းကြီးနေအောင်ပဲစီဈေးကလည်းကြီးနေအောင်ပဲမီးကလည်းပြတ်နေအောင်ပဲနော်မီးရလည်းပါလေပြက်နေအောင်ပဲเนาะကျွန်တော်ပြောတဲ့အရာတွေအားလုံးကတဘာဝကြကြကြပြောတာဒါပေမဲ့သူတို့ဘက်ကစစ်ကောင်စီဘက်ကပြောတဲ့အရာတွေကအကျိုးကြောင်းမရှိဘူးစီလော်မှုမရှိဘူးကျွန်တော်တို့လူငယ်လေးတွေဒီလိုပြောသွားတဲ့ဟာလေးတွေကတကယ်ပြည်သူလူထုရဲ့မျက်လုံးလေးတွေထဲမှာအကုန်လုံးကွင်းကွင်းကွက်ကွက်ကွင်းကွင်းကွက်ကွက်ပေါ်သွားအောင်ကျွန်တော်တို့ပြန်ပြောပေးတာဘာကြောင့်လဲဆိုမှတ်တမ်းတွေအကုန်ရှိတယ်အဲ့တော့မြန်မာနိုင်ငံမှာအဲ့လောက်ထိပြည်သူလူထုကတော်နေမှတော့ဒီຫນွေဥတော်လေးရမအောင်မြင်နိုင်စရာအကြောင်းမရှိဘူး။အောင်မြင်တယ်။နော်။ပြည်သူလူထုကဒီအကြမ်းစစ်ကောင်စီနဲ့ပတ်သက်ပြီးတော့နော်။ဒီလောက်ထိဟိုအကြမ်းလားဆာကျွန်တော်တို့ပြည်သူလူထုကလိုက်နိုင်နေပြီဆိုလို့ရှိရင်တော့အကြမ်းစစ်ကောင်စီရဲ့ဒီပွဲမှာလုံးဝနိုင်စရာအကြောင်းမရှိဘူး။နိုင်ဖို့လေသူတို့မှာအခွင့်အရေးမရှိဘူး။နော်နော်အဲ့ဒါပဲပြည်သူကဒီအကြမ်းမက်စစ်ကောင်စီနဲ့ပတ်သက်ပြီးအကြနဲ့ကြအဲ့လိုကိုခွင်းလိုက်ကျွတ်လိုက်အုံလိုက်ကျင်းလိုက်ကိုသူတို့ရဲ့နောက်ွယ်ရဟာတွေရောသူတို့နဲ့ပတ်သက်တဲ့ဟာတွေရောတိနေပြီဆိုလို့ရှိရင်ဒီအကြမ်းမက်စစ်ကောင်စီဒီနိုင်စရာအကြောင်းအခွင့်အလမ်းလုံးဝမရှိပါဘူးနော်အခုစိုးရင်အစည်းအဝေးလုပ်နေတာလုံးဝသူဒီမျက်နှာကြောကလုံးဝမကောင်းဘူးလုံးဝမကောင်းဘူးနော်ဒီကိစ္စတွေတော်တော်များများသူမင်းအောင်လိုင်းဆောက်ရမ်းတင်းနေတယ်ဒီဆိုးရမ်းအမှန်တကယ်ပြောရရင်မင်းအောင်လိုင်းသူတင်းနေတာဆောက်ရမ်းသူတင်းနေတာ
မမဲအောင်လောင်တင်းလဲပြည်သူလူထုကဒီဆိုးဝင်းကိုစောင့်ကပ်မှာပဲဘာဖြစ်လဲဆိုတော့တို့တွေဒီညီလေးကိုကြီးညီလေးကိုကြီးလှုပ်ခဲတာလေတို့အတူတူမိုက်ခဲတာလေနော်တို့အတူတူမိုက်ခဲတာလေတို့အတူတူဖြစ်ခဲတာလေမဲအောင်လောင်ရဆိုးဝင်းရပြည်တဲ့ရေးရနောက်ပြမအာနာရှင်ကိုအားပေးတဲ့ကောင်တွေအားလုံးကချင်းတော်တစ်ချင်းတော်နဲ့အတူတူအိတ်ခဲကြတာလေတို့မိမတွေရဲ့မျက်နှာအောင်မှာအာမငယ်ဘူးတို့ချင်းတော်တစ်ချင်းတော်နဲ့အိတ်ခဲပြီးတော့မှတရုတ်ကူမျိုးနေနဲ့တို့ချင်းတော်တစ်ချင်းတော်နဲ့အိတ်ခဲတယ်လေရုရှားနဲ့လည်းတို့ချင်းတော်တစ်ချင်းတော်နဲ့အိတ်ခဲတယ်လေနိုင်ငံကြီးပြည်တစားတွေလို့ခေါ်တယ်ဒီအာနာရှင်တွေဒီနိုင်ငံကြီးပြည်တစားတွေမြန်မာပြည်သူပြည်သားတွေအပေါ်မှာချစ်တဲ့စိတ်အနစ်နစ်ကကတို့မရှိဘူးမြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေအပေါ်မှာနှစ်နစ်ကကနှစ်နစ်ကကတံမိုးထားတဲ့စိတ်မရှိဘူးရှိခဲ့လို့ရှင်ဒါမျိုးတော့အကြမ်းဖက်မှုကလည်းမြန်မာနိုင်ငံမှာပေါ်လာစေရန်အကြောင်းမရှိဘူးအဲ့ဒါအဲ့တော့ရုရှားနဲ့မအားလာနဲ့ကတော့ဘလောက်ထိနောက်ွယ်မှာသူတို့တိုင်တွေပတ်ပြီးတော့မှငွေကြီးအရှုပ်ရှင်တွေဘလောက်ထိရှိတယ်လဲဆိုတာသဘောပေါက်ပါဒါကပထမပိုင်းဒုတိယပိုင်းကဒုတိယပိုင်းကကျွန်တော်တို့ဘာပြောမလဲဆိုလို့ရှိရင်မြန်မာတိုင်းနိုင်ငံလုံးနဲ့ပတ်သက်ပြီးတော့မှသတင်းတွေကိုကျွန်တော်တို့ဒါစပီအောင်ပြောပေးမှာဖြစ်ပါတယ်နော်အဲ့တော့ကျွန်တော်တို့ဒီလိုမျိုးအပိုင်းလေးတွေကိုလည်းကျွန်တော်တို့ပြောပြတဲ့အပြင်ကို speed up အပိုင်းတွေလည်းကျွန်တော်ပြောပေးမယ်။ကဲမြန်မာနိုင်ငံမှာပွဲကြီးပွဲကောင်းများเนาะ။နောက်ခင်မောင် A ပိုင်းနဲ့ Golden မြန်မာ Airline တွေနောက်အောင်ကိုဝင်းပိုင်းနဲ့နောက်သိန်းဝင်းစော်ပိုင်းရွှေပြိုင်းဖြူတို့ဒီတရားမဝင်အကြမ်းဖက်စစ်ကောင်စီအတွက်ကိုလင်းစီတင်သွင်းပြီးတော့မှအကြမ်းဖက်အားပေးတဲ့သူတွေအဖြစ် NUG ကကြေညာလိုက်ပြီ။အဲ့တော့ကုမ္ပဏီ6ခုကိုစီးပွားရေးဆက်ဆံမှုမပြည့်ရန်အတွက်အမိန့်ချမှတ်လိုက်ပြီ။အကြမ်းမဆစ်ကောင်စီမင်းအောင်လိုင်းကြောက်နေတဲ့ကိစ္စတွေကလည်းဒါတွေလည်းပါတာပေါ့နော်အကြမ်းမဆစ်ကောင်စီနဲ့နောက်ွယ်မှာကျွန်တော်တို့တိတ်တခုအစည်းအဝေးပွဲတွေလုပ်နေတဲ့လူတွေထဲမှာဒီကမောစားကပုံကူတွေပါတယ် KBZ ဘန်ဥက္ကဋ္ဌဦးအောင်ကိုဝင်းပါတယ်နောက်ပြီးမှ CB ဘန်ဥက္ကဋ္ဌဦးခင်မောင် A ပိုင်ပါတယ်အကြမ်းမဆစ်ကောင်စီနဲ့နောက်ွယ်မှာကျွန်တော်တို့ဒီအစည်းအဝေးပွဲတွေခိုးခိုးလုပ်နေတဲ့ထဲမှာဦးသိန်းဝင်းစော်ပိုင်ရွှေဂျန်းကျူပါတယ်ထုံးမြင့်နိုင်ကစတီဗင်လော်ပိုင်ပါတယ်ရန်ကုန်เนาะနောက်ကြံ့ဖို့အမှန်ဟောင်းဒေါက်တာဝင်းမြင့်ပိုင်တို့မျက်မွန်မျက်မြတ်တာမော်ကုမ္ပဏီတို့ပါတယ်ဒါတွေကဒါတွေကအကြမ်းမဆစ်ကောင်စီနဲ့နောက်ွယ်မှာအစီဝေးတိတ်ကလေးလုံနေတဲ့အဖွဲ့တွေသူတို့အဲ့လိုအစီဝေးပွဲတွေကြတော့လေမြောက်ရီတို့မြမရုံမြင့်တန်းကြတော့မလွှင့်ဘူးဗျလွှင့်ဆောက်ချက်ကွဲသွားမှာလေเนาะအဲ့တော့မလွှင့်ဘူးသူတို့တွေကခိုးကြောက်ခိုးဝမ်းနဲ့သူတို့တွေကဟိုအစီဝေးလုံနေကြတယ်နော်အစည်းအဝေးလုပ်နေကြအမဆင်းရှင်းတဲ့နေပေါ့ကွယ်မြန်မာနိုင်ငံမှာပြည်သူကိုတန်ဖိုးထားပြီးကြွယ်ဝချမ်းသာလာတဲ့ဘဝမျိုးမရှိသေးဘူးမြန်မာနိုင်ငံမှာအကြမ်းမဆစ်ကောင်စီကိုဘုံမမဘုံမကျင်တော့တော့မှလို့ဆိုရှင်ချမ်းသာပါတယ်ဆိုပြီးအကြမ်းမဆစ်ကောင်စီကိုဖျားတဆုလို့ကူးကွယ်နေတဲ့အဖွဲ့တွေကရှိတယ်အဲမြန်မာနိုင်ငံမှာနော်အဲ့တော့ဒီပိရင်မှာတဘာဝကြီးရွာကိုဒီအကြမ်းမဆစ်ကောင်စီကဝင်စီးပြီးတော့မှပြည်သူပိုင်းနေအိမ်တွေကိုမီးရှို့ပါတယ်ဖျက်ဆီးပါတယ်တပ်မိုးရှိတဲ့ပစ္စည်းတွေကိုလူယူသွားတယ်လို့နှွားတွေကိုလည်းတပ်ဖြတ်သွားတယ်လို့ကျွန်တော်တို့ဒါသိရပါတယ်စကိုင်းတိုင်းဒီပိန်မျိုးနဲ့ဝတ်ပါချေးရွာလို့ခေါ်ပါတယ်ခင်ဗျာယနေ့နေ့လယ်လောက်ကပေါ့နော်ဒီအကြမ်းမဆစ်ကောင်စီတွေဝင်ရောက်ဆင်းနေပြီးတော့မှတပ်မိုးရှိတဲ့ပစ္စည်းတွေကိုလူယူတာနှွားတွေကိုတတ်တာပြည်သူပိုင်းနေအိမ်တွေကိုဖျက်ဆီးတာအင်ဂျီ60နီးပါးပြာကျသွားတယ်လို့သိရပါတယ်ဒေသခံအများပြားထွက်ပြေးတိတ်ရှောင်နေရတယ်လို့သိရပါတယ်ရင်မပင်မှာအကြမ်းမဆစ်ကောင်စီဖက်စစ်စစ်တပ်တော်လှန်ရေးဒေသခံပြည်သူများဆန္ဒပြမှုဒွိတ်တွေဆက်လက်ပြီးအောင်မြင်ခဲ့သလိုပသိမ်မုံရွာလမ်းနဲ့ပတ်သက်ပြီးတော့မှအဲ့ဒီလမ်းပေါ်မှာပေါ့နော်ဒီကျွန်တော်တို့သိရတဲ့သတင်းကျွန်တော်တို့ပြောပြပါမယ်ပသိမ်ရဲ့မုံရွာလမ်းပေါ်မှာဒီအကြမ်းမဆစ်ကောင်စီနဲ့ပတ်သက်တဲ့8စစ်ကား8စီးရင်တန်းကို PDF ပူပေါင်းအဖွဲ့ကမိုင်းခွဲပြီးတော့မှစစ်ကောင်စီတပ်ဖွဲ့ဝင်20ကျော်တေဆုံးနိုင်တယ်လို့ကျွန်တော်တို့ဒါခန့်မှန်းသိရပါတယ်ခင်ဗျာပေါ့မြုံနယ်မှာအင်းငယ်တောင်ကျွာကိုယခုညအချိန်ထိအကြမ်းမဆစ်ကောင်စီကမီးရှို့ဖျက်ဆီးနေတယ်လို့သိရပါတယ်။မကွေးတိုင်းပေါ့မြုံနယ်ဖြစ်ပါတယ်နော်။ရင်းမပင်မှာအကြမ်းမဆစ်ကောင်စီတော်လှန်ရေးကက်ဒရှင်မရှာဒုကျွာတပိတ်စစ်ကြောင်းကိုတော့ဒီနေ့မှမလ9ရက်နေ့မှဆက်လက်ပြီးပြုလုပ်မှုအောင်မြင်ပါတယ်။လောက်လုံးမှာအကြမ်းမဆစ်ကောင်စီတော်လှန်ရေးအာကာသကြောင်းသားများချီတဲ့ဆန္ဒပြမှုတပိတ်တွေဆက်လက်အောင်မြင်သလိုကျွန်တော်တို့ဒီကျွန်းလာမှာဝေးလာမှုကျွာမှာဒီဝေးလာမှုကျွာကိုပေါ့နော်ဒီအကြမ်းမဆစ်ကောင်စီတွေကဝင်စီးပြီးတော့မှအင်စီးကားများနဲ့ဆိုင်ကယ်များနေအိမ်တွေကိုမီးရှို့ပါတယ်။
စီရီယန်ကျမကြီးဆရာကျောင်းဆရာဆရာမအပါဝင်ပြည်သူခဏဥကိုဖန်စီပြီးနှစ်ဦးသားအလောင်းပြန်ရတယ်လို့ကျွန်တော်တို့နောက်ဆုံးသိရပါတယ်ခင်ဗျာဆင့်အလာရှင်ချေမုံကြီးကို391ရက်မြောက်ကလေးမျိုးပေးမတဲ့ဘိတ်စစ်ကြောင့်ရှိတဲ့ဆန္ဒပြမှုတွေတွေအောင်မြင်ခဲ့ပါတယ်ပြည်ကြီးဒီကုမာရှိနေတဲ့ဆရာတော်ကတော့ဒီနေ့ညပိုင်းအထိကိုဆင့်အလာရှင်ဖြုတ်ချရင်ညတဲ့ဘိတ်ကိုအောင်မြင်စွာပြုလုပ်ပါတယ်မောင်ရမအကြမ်းဆက်ရလာစဉ်စန့်ကျင်ကြီးတဲ့ဆန္ဒပြမှုပွဲတွေအောင်မြင်ပါတယ်အင်တာနက်တွေကိုဖြတ်တောက်ပြီးတဲ့နောက်ပိုင်းမှာခင်ဦးမျိုးနဲ့မှန်တော်နဲ့ဒန်းကုန်းကျွရတွေကိုတရားဝင်အကြမ်းဆက်ကောင်စီကဝင်ရောက်ပြီးတော့မှဖျက်ဆီးတာတွေမိရှူတာတွေပြစ်ခတ်တာတွေလုပ်ပါတယ်ထဲရန်တဲ့သူနှစ်ဦးရှိတယ်လို့သိရပါတယ်ခင်ဗျာသူတို့တွေကအဲ့လိုမျိုးပေါ့နော်လေယာဉ်မြေတွေကိုသူတို့တွေကအဲ့လိုမျိုးပေါ့နော်ဖျက်ဆီးတယ်တောင်သူဦးကြီးတွေရဲ့အိမ်တွေကိုဖျက်ဆီးတယ်ပြီးလို့ရှိရင်အဲ့ဒီမြေခွက်တွေကိုသူတို့ကစစ်တပ်ပိုင်းသိမ်းလိမ့်မယ်သိမ်းပြီးလို့ရှင်အကွက်တွေရိုက်ပြီးတော့မှဆယ်လီတွေတရုတ်ဆောင်အကြမ်းမစစ်ကောက်စီကမွေးထားတဲ့ဆယ်လီတွေရှိတယ်ရမလားအဲ့ဒီဆယ်လီတွေကိုဘာလုပ်ခိုင်းမလဲတလားမြေခွက်ရောင်းစားခိုင်းမယ်ပတ်စံတွေဖော်မယ်ပြီးတော့အဲ့ဒီဆယ်လီတွေနဲ့အကြမ်းမစစ်ကောက်စီနဲ့ပူးပေါင်းပြီးတော့မှပတ်စံရှာကြလိမ့်မယ်နော်မှတ်တာသူတို့ဘာလုပ်မလဲတနိုင်ငံလုံးကိုကျွန်တော်တို့ပြည်သူလူထုကအရေးကြိုတောက်တက်ဖို့တော့အရေးကြီးတယ်အကြမ်းမစစ်ကောက်စီနဲ့ပတ်သက်ပြီးတော့သူတို့ရဲ့လှဲ့ကွက်တွေတော်တော်များများကိုပြည်သူလူထုကထောင်လိုင်းလုပ်ပါပြီးလို့ချင်းကျွန်တော်တို့အရေးကြိုတောက်ပါအဲ့ဒါကိုကျွန်တော်ပြောချင်တယ်နော်အခုတော်တော်များများသူတို့အကြမ်းစစ်ကောင်စီကတချို့ကဘာလုပ်လဲတိလားတချို့ကစစ်တိုက်တယ်ဘာအုံနောက်မှမရှိတဲ့ကောင်တွေပေါ့နော်ပြည်သူကိုလည်းတောင်းမှုမထားတတ်ဘူးပြည်သူ့ဘက်မှာလည်းရက်တိလို့လည်းမရတဲ့ကျွေးတာပေးတာကျွေးခိုင်းတာလုပ်နေတဲ့ကောင်တွေကတော့ပြည်သူတွေအိမ်ကိုဖျက်ဆီးမယ်ပြည်သူတွေအိမ်ကိုနှောက်ရှက်မယ်အဲ့ဒီလိုမျိုးသူတို့လုပ်တယ်အဲနည်းနည်းကြလေကြတဲ့ကောင်တွေဆယ်လီတွေပေါ့နော်အာရုပ်ရှင်မင်းသားအတိုင်းဝိုင်းနေရဒီချိန်မှာဟိုသူတို့တွေကတရုပ်ဆောင်လို့မရရုပ်ရှင်ဇာကလည်းရိုက်လို့မရဗီဒီယိုဇာကလည်းပိုဝေးသေးနော်အဲ့တော့အကြမ်းစစ်ကောင်စီတွေအတွက်သူတို့ပတ်စံရှာပြီးရဲ့အလုပ်ကိုသူတို့လုပ်ရတယ်ဘာလဲတိလားညီခွက်ရောင်းစားခြင်းညီခွက်ရောင်းစားခြင်းအဲ့ဒီသူတို့ညီခွက်တွေအကွက်ရရောင်းစားနေတဲ့အရာတွေအားလုံးရဲ့နောက်ကွယ်မှာဒီအကြမ်းစစ်ကောင်စီကအုပ်ချုပ်ထားတယ်နော်အုပ်ချုပ်တာလေပြီးတော့ဒီတရုတ်ဆောင်တွေဆိုတာလေပတ်စံများများရတဲ့အတိုင်းဝိုင်းမျိုးဖြစ်တဲ့အတွက်ကြောင့်တို့ကလည်းပတ်စံများများရမှကြီးနေတာအဲဒါကြောင့်တို့အတိုင်းဝိုင်းတွေတော်တော်များများမြေကွက်ရောင်းစားခြင်းလုပ်ငန်းတွေကိုလှုပ်လာကြပါတယ်အဲ့တော့မြေကွက် live တွေကိုလွှင့်တဲ့တရုတ်ဆောင်ဆယ်လီတွေခင်ဗျားတို့ရတန်းရပါဘာကြောင့်လဲတလားခင်ဗျားတို့တွေရဲ့နောက်ွယ်ကလှုပ်ဝက်ချက်တွေအားလုံးကိုတုတ်တူပြည်သူလူထုကအကုန်သိတယ်ပြင်ဦးလေးမှာခင်ဗျားတို့အကွက်ရိုက်ပြီးသွားရောက်နေအဲ့ဒီအကွက်ရိုက်တဲ့နောက်ွယ်မှာအဲ့ဒီမြေကွက်တွေနဲ့ပတ်သက်တဲ့ပိုင်ရှင်တွေဒီအကြမ်းစစ်ကောင်စီတာဝန်ဖြစ်ပါတယ်။ခမားတို့ဗကံမြေဘက်ဒီမှာခမားတို့အကွက်ရပြီးတော့မြေကွက်တွေရောင်းကြပါတယ်။အဲ့ဒါတွေအားလုံးကလည်းအကြမ်းစစ်ကောင်စီတွေနဲ့ဆက်နွယ်နေတဲ့ဟာတွေပါပဲ။အခုရွာတွေမီးရှို့တယ်၊ကြေးရွာတွေမီးရှို့တယ်၊ရွာတွေဖျက်ဆီးတယ်။ပြီးလို့ရှိရင်ခမားတို့အကြမ်းစစ်ကောင်စီကနိုင်ငံပိုင်ဆိုပြီးမတရားဒီမြေတွေလေယာဉ်တွေခမားတို့တင်အောင်မယ်။ပြီးလို့ရှိရင်အဲ့ဒီနေရာတွေကိုခမားတို့ကအကွက်ချမယ်။ပြီးလို့ရှိရင်ခမားတို့တွေအားလုံးကခင်ဗျားတို့သိမ့်မယ်တောင်သူလယ်သမားတွေအားလုံးပြီးစရာနေရာမရှိတော့ပြီးလို့ရှိရင်အဲ့ဒါတွေကိုအကွက်ချခင်ဗျားတို့ကနေပြီးတော့မှရောင်းစားမယ်ဆယ်လီတွေကိုညီကွက်ရောင်းခိုင်းမယ်လှုပ်ခိုင်းမယ်အခုလည်းလှုပ်ခိုင်းနေပါပြီအဲ့တော့ခင်ဗျားတို့အကြမ်းစစ်ကောင်စီမွေးထားတဲ့ဆယ်လီတွေကညီကွက်ရောင်းရတဲ့သူနဲ့စိန်ရောင်းနေရတဲ့သူနဲ့ကြောက်မြတ်ရောင်းရတဲ့သူနဲ့ခင်ဗျားတို့အကြမ်းစစ်ကောင်စီဘက်ကနေပြီးတော့မှတောင်ချကြပြချကြခင်ဗျားတို့ဒီဘာလုပ်ထားတဲ့နေလဲပါလုတ်ထားတဲ့တင်လေခိုင်းထားတယ်တောင်ကြကြပြားကြကြခင်ဗျားတို့တွေဒီခိုင်းထားတယ်ဟုတ်ပြီလားအဲ့ဒါညီအစားကျုပ်တို့ပြည်သူလူထုအကုန်နားလဲပါတယ်သိပါတယ်နော်ရင်းမပင်မှာဖက်စစ်စစ်တပ်တော်လှန်ရေးရှင်တွေတပိတ်စစ်ကြောင်းချီတဲ့ဆန္ဒပြမှုဘိတ်တွေအောင်မြင်ပါတယ်မတရားတဲ့အမိဟုသူများကိုတာဝန်ရဖိစံမယ်စာသားတွေကိုင်းဆောင်ပြီးလက်ဘရောင်းတော်ဒေတာပေးမှာတပိတ်စစ်ကြောင်းချီတဲ့ဆန္ဒပြမှုဘိတ်တွေအောင်မြင်ပါတယ်ส่งช้องมาพัสสิสกองสีตอนไลน์ดีดาขันปิดตัวมาชี้แต่สนาปรามุตุเบิดิออมญมาเลยอาจารย์มาสิกองสีพัสสิตอนไลน์ญาติเบิดิจองชี้แต่สนาปรามุตุเบิดิออมญมาเลยมอยามาอาจารย์มาสิอานาศีสั่นเจชี้แต่สนาปรามุตุเบิดิออมญมาเลยมันตะลีมาตังกะตมกะตะเบิดิจองสยารอมญาโกไรอู้ส่งมีอาจารย์มาสิกองสีตอนไลน์ญาติเบิดิออมญมาเลยကရားပြည်နယ်နဲ့ပတ်သက်ပြီးသိရတာကတော့ကရားပြည်နယ်မှာကျွန်တော်တို့အကြမ်းမဲ့စစ်တပ်ကိုရင်ဆိုင်တော်လှန်နေတဲ့အမျိုးသမီးတွေကိုဖျောက်နိုင်မိထွန်းနိုင်တွေဆူတောင်းပေးမယ်အပြည်ပြည်ဆိုင်ရာအမျိုးသမီးများနဲ့အကျိုးအခမ်းအနားများပြုလုပ်တာတွေဆက်လက်ပြီးအောင်မြင်ပါရခင်ဗျာကျွန်းလာမှာတရားမဝင်အကြမ်းမဲ့စစ်ကောင်စီစစ်ကြောင်းမိုင်းဆွဲခံတိုက်ခိုက်ခံရပါတယ်စစ်သား20ဦးထပ်မံနဲ့တေဆုံးပါတယ်
စစ်တပ်ဘက်ကပြည်သူ2ဦးကိုတတ်ဖြတ်ပြီးတော့မှအမျိုးသမီး4ဦးကိုဖမ်းဆီးသွားရင်လို့သိရပြီးတော့မှခင်ဦးဒန်းကုန်းရောက်ကိုလည်းဒီကျမ်းဖတ်စစ်ကောင်စီစစ်တပ်ကရွာလုံးချွတ်နှီးပါမိချို့နှီးပါတယ်လို့ကျွန်တော်တို့သိရပါတယ်ခင်ဗျာအုပ်ပုမျိုးနဲ့အုပ်ချုပ်ရေးအဖွဲ့ဝင်ခင်မဝင်းပေါ့နော်ပြစ်တက်ခံရမှုအပါဝင်ရန်ကုန်ရဲ့မကွေးတို့မှာဒီအကြမ်းဖက်စစ်ကောင်စီထောက်ခံသူနဲ့ဗတ်တော်သား5ဦးအသက်ခံရတယ်လို့ကျွန်တော်တို့သိရပါတယ်ခင်ဗျာအသက်ခံရတဲ့နေမြေတွေကတော့ရန်ကုန်တိုင်းမှာလည်းအသက်ခံရတယ်လို့မကွေးတိုင်းကျွန်တော်တို့ပဲခူးတိုင်းတို့မှာအသက်ခံရတာဖြစ်ပါတယ်အကြမ်းဖက်စစ်ကောင်စီတွေနဲ့ပတ်သက်တဲ့ကောင်တွေကတော့နေစဉ်လိုပြည်သူလူထုကအရစ်ကြပုံမှန်လေးရှင်းလင်းရေးတွေပုံမှန်ပြည့်လုံနေပါတယ်လို့ကျွန်တော်တို့သိရပါတယ်ခင်ဗျာရန်ကုန်မှာစစ်အာဏာရှင်ဖြုတ်ချရေးချိတဲ့ဆန္ဒပြမှုတပိတ်ကတော့ပုံမှန်ဆက်လက်ရှိနေပါတယ်ရန်ကုန်မှာကင်းလဲ့ရေနေနဲ့ yes ခန်းတွေကိုတိုက်ခိုက်ခံရပါတယ်စစ်ကောင်စီတပ်ဖွဲ့ဝင်69ဦးသေဆုံးပါတယ်ရန်ကုန်မှာပြန်လောင်းစစ်ဆင်ရေးအဖြစ်ဖေဖော်ဝါရီလ4ရက်နေ့မှာမန္တလေး4ရက်နေ့ထိတလတာဘဲမှာဒီအကြမ်းဖက်စစ်ကောင်စီစစ်တပ်ကင်းလဲ့ကင်းများနဲ့စခန်းတွေကိုဒေသခံကာကွယ်တပ်ဖွဲ့တွေကဝင်ရောက်တိုက်ခိုက်ခဲ့ပြီးအကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်69ဦးသေဆုံးထိခိုက်ဒဏ်ရာရရှိတဲ့သူကတော့100ကျော်ရှိတယ်လို့သိရပါတယ်ရန်ကုန်တိုင်းစစ်ဒေသကွဲကိုကဲကြီးအဖွဲ့ထံကနေတည်ရခြင်းပဲဖြစ်ပါတယ်ရခိုင်ပြည်သူများရဲ့ပေါ့နော်နိုင်ငံရေးကြီးမားချက်တွေကိုမရရှိပါကနိုင်ငံတကာနဲ့ပူးပေါင်းပြီးအမျိုးသားနိုင်ငံတော်ကိုထူထောင်မယ်လို့ ULA မြင်းဆောင် AA ကတော့ပြောလိုက်ပါတယ်အဲ့တော့ရခိုင်နဲ့လည်းတို့ဓာတ်ရီလာနေပြီရှုပ်နေပြီနိုင်ငံကြီးရလေတော်တော်လေးကိုဟိုကဖြစ်နေပြီနော်ပြီးတော့ Energy Data မှာလည်းဒီအကြမ်းဖက်စစ်ကောင်စီစစ်တပ်ကစက်ကြီးကောက်ခံပြီးတရားမဝင်ရွှေတူးခွင်းတွေပြုနေတယ်လို့ဆက်ရန်သား400နဲ့ရွှေတူးနေကြပါတယ်အော်မြန်မာနိုင်ငံရဲ့ပုံစံကြည့်မယ်ဆိုလို့ရှိရင်တော့လောဘတွေဒေါသတွေမောဟတွေနဲ့เนาะမြန်မာနိုင်ငံကမပြည့်စည်ပါဘူးလူတွေကပြည့်စည်ပြီးတော့မှလောဘဒေါသတွေနဲ့ချနေကြတဲ့အနေအထားကိုအများကြီးတွေ့ရတယ်အကြမ်းဖက်စစ်ကောင်စီဘက်ကလူတွေကတော့တရေတပတ်စီးနေကြတာပေါ့เนาะပြည်သူမျက်နှာလည်းမထောက်နိုင်ငံမျက်နှာလည်းမထောက်ကျွေးရသူကျွေးရသားတွေရဲ့မျက်နှာလည်းမထောက်သူတို့လှုပ်ချင်အောင်သူတို့လှုပ်နေမြန်မာနိုင်ငံမှာစာတက်ပေးတတ်သွားပြီဆိုလို့ရှိရင်လှုပ်ချင်အောင်လှုပ်ကြတယ်ကြောင်းမြန်ဖြစ်တယ်သူများနိုင်ငံမှာစာတက်ပေးတတ်သွားလို့ရှိရင်သူအဆင့်တန်းတဲ့သူသူ့ရဲ့ပုံစံနဲ့သူတို့ကစနစ်တကျလေးနေတတ်တယ်သူများနိုင်ငံမှာမြန်မာနိုင်ငံမှာစတက်ပီတက်သွားပြီဆိုလို့ရှိရင်မြို့ရွာကိုလူပါဝါပြီးရက်ွက်ကိုလူပါဝါပြီးပြီးလို့ရှိရင်အချမ်းမက်စစ်ကောင်စီနဲ့ပူးပေါင်းပြီးအမျိုးမျိုးယုံမာတဲ့လုပ်ငန်းတွေသူတို့လုပ်ကြတယ်မြန်မာနိုင်ငံမှာပညာတက်ပြီးတော့မှယုံမာတဲ့နီလန်းနဲ့အချမ်းမက်စစ်ကောင်စီနဲ့ပူးပေါင်းပြီးပတ်စံရှာစားတဲ့ဖြစ်ပါဒါမြန်မာနိုင်ငံနဲ့ပတ်သက်ပြီးပြောတာနော်အဲ့ဒါမြန်မာနိုင်ငံမှာအင်မတန်အနေရှိပါတယ်တကယ်တော့သူများနိုင်ငံမှာဆိုလို့ရှိရင်ပညာတက်ပြီဆိုလို့ရှိရင်ပညာမတတ်တဲ့ပြည်သူလူထုကိုသူကဥဆောင်တတ်တယ်တရားပါပညာတတ်တရားလေအဲ့လိုမျိုးအစားဆိုင်ရလက်တွဲခေါ်တယ်မြန်မာနိုင်ငံမှာကျတော့အဲ့လိုမျိုးမဟုတ်ဘူးအရန်ဒီအကြမ်းစစ်ကောင်စီကိုသွားပြီးတော့ဖျားတက်စုလို့ရှစ်ကိုကိုးကွယ်ပြီးတော့မှပြည်သူလူထုပေါ်မှာရုံမှာပတ်ဆက်တဲ့ဟာတွေကိုအင်မတန်လောက်ပါတယ်ထီကြိုက်မှာထွက်လာတဲ့စစ်ကောင်စီရင်နှန်းကို KIA နဲ့ပူးပေါင်းတပ်ဖွဲ့ကတိုက်ခတ်ပါတယ်အကြမ်းစစ်ကောင်စီစစ်သား25ဦးထက်မနည်းတိစုံပြီးကားတစ်စီးပျက်စီးရလို့သိရပါတယ်ဖက်ကမှာဆေးရနာရှင်ချင်းမိုးကြီးနဲ့ GIA PDF NUG ထောက်ကကြောင်းကြီးတဲ့ဆန္ဒပြမှုတွေတွေဆက်လက်ပြီးတော့မှအရှင်ဟုံမြင့်အောင်မြင်ခဲ့ပါတယ်။ဖက်ကဒေတာမှာဆေးရနာရှင်ချင်းမိုးကြီးနဲ့ GIA PDF NUG ထောက်ကကြောင်းကြီးတဲ့ဆန္ဒပြမှုတွေတွေဆက်လက်အောင်မြင်ခဲ့ပါတယ်။အာနိုင်တဲ့အကြမ်းမဲ့စစ်ကောင်စီနဲ့ငြိမ်းချမ်းရေးနဲ့နိုင်ငံရေးဆွေးနွေးထားခြင်းမရှိပါဘူးလို့ AA ကတရားဝင်ထုတ်ပေါ်ပြောကြားလိုက်ပါတယ်။နိုင်ငံရေးအပြည့်အဝဆွေးနွေးမှုတရားဝင်အစိုးရနှင့်မှတာအဆင်ပြေမယ်လို့ခိုင်တုခါပြောလိုက်ပါတယ်။အကြမ်းမဲ့စစ်ကောင်စီကသူ့ကိုသူအစိုးရပုံစံလိုမျိုးစောက်ချိုးတွေချိုးတာနော်ကုလသမဂ္ဂကဘာအတန်ထွက်တယ်လဲနိုင်ငံတကာကဘာအတန်ထွက်တယ်လဲပြည်တွင်းမှာတိုင်းနယ်ပြည်နယ်14ခုကဘာအတန်ထွက်တယ်လဲအဲ့ဒါကိုကျွန်တော်တို့ကလေ့လာပါအဲ့လိုလေ့လာမှာအကြမ်းမဲ့စစ်ကောင်စီဒီအစိုးရမဟုတ်ဘူးဆိုတာကိုကျွန်တော်တို့သိရမယ်နော်မဟုတ်ရင်တော့သူတို့ရဲ့ဂျင်းထဲတဲ့ဒီအကြမ်းမဲ့စစ်ကောင်စီရဲ့ဂျင်းထဲမှုအောက်မှာကျွန်တော်တို့တွေအလုံးကမျောပါသွားလိမ့်မယ်အဲ့ဒါကိုအင်မတန်သတိထားပါအင်တာနက်ဖြတ်လို့ရချင်ရမယ်တဲ့တွန်လန်စိတ်ကိုဖြတ်လို့မရပါဘူးကြီးကျော့အတန်ဒီနဲ့သူအကြမ်းမဲ့စစ်အာဏာရှင်ချင်းမွေးရင်းမပင်ခရံရွာပေါင်းစုတပိတ်စစ်ကြောင်ခြေတဲ့ဆန္ဒပြမှုတပိတ်တွေအောင်မြင်ပါတယ်မန္တလေးတိုင်းနထိုးကြီးမှာစစ်ကားတစီမိုင်းဆွဲခံရပြီးတော့မှထိခိုက်ဒိဆုံးမှုတွေရှိနိုင်တယ်လို့သိရပြီးတော့မှရန်ကုန်မှာကျွန်တော်တို့ PDF နှစ်ဦးကိုဒီတရားမွင်အကြမ်းမဲ့စစ်ကောင်စီတွေဘက်ကတပ်ဖြတ်ပြီးတော့မှပြည်သူ6ဦးကိုဖမ်းဆီးပြီးပခုတ်ကူမှာចောင်းသား4ဦးနဲ့ပြည်သူ2ဦးအဖမ်းခံရတယ်လို့သိရပါတယ်ခင်ဗျာနထိုးကြီးပလန်းနဲ့ထိခိုက်မှာစစ်ရင်တန်းများမိုင်းခွဲခံရပါတယ်စစ်ကားတွေအနည်းဆုံး3စီးပျက်စီးပြီးစစ်သားတွေတေဆုံးတယ်လို့အများပြားရှိရလို့သိရပါတယ်။ဘူကလေးမှာဆေးရနာရှင်စံကြီးပိုစတာတွေချိတ်ဆွဲခြင်းအောင်မြင်ခဲ့ပါတယ်။ကမ္ဘာဒုတိယအင်အားအကြီးဆုံးရုရှားရဲ့ထိုးစစ်ကိုခုခံနိုင်တဲ့ယူကရိန်းလိုအပ်ချက်ဒီကဆိုလို့ရှိရင်အင်မတန်အားကောင်းခိုင်ပါပါတယ်။နော်ဒါတွေကိုကျွန်တော်တို့မြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေကလေ့လာပါပြီးလို့ရှိရင်ကိုယ်နိုင်ငံမှာ
တိုက်စစ်တွေကိုဖွင့်ပြီးတော့မန်ရှင်တွေခေါ်ပြီးတော့ကျွန်တော်တို့တိုက်စစ်တွေဖွင့်ပြီးကစားပါလို့เนาะအကြမ်းမက်စစ်ကောင်စီတွေကိုရှုံမတွက်ပါနဲ့ကျွန်တော်တို့ဘက်ကလည်းသူတို့ရှုံမတွက်နဲ့ဖိပါเนาะသူတို့ငြိမ်နေပြီဆိုလို့ချင်းကျွန်တော်တို့တော်လိုင်းတမားတွေဘက်ကလည်းပို့ပြီးတော့မှပြင်ဆင်မှုတွေကိုပို့ပြီးတော့မှလုပ်ပါလို့ကျွန်တော်အနေနဲ့ဒါလာဂိုင်းလိုင်းလင်းပေးလိုက်ပါတယ်အကြမ်းမက်စစ်ကောင်စီကအမြောက်ကနစီတပ်သား300ကျော်ဖြစ်ဒီမော့ဆုဘက်ကိုဝင်ရောက်ထိုးစစ်ဆင်တာတွေလုပ်တယ်လို့သိရပါတယ်စင်အနာရှင်ချင်းမိုးကိုဒီနေ့မှာမန္တလေးမြို့လယ်ကောင်မှာတပိတ်စစ်ကြောင်းများစူပါမရမဆန္ဒပြခဲ့ကြပါတယ်။ချင်းပြည်နယ်ရီကော်ဒါမြို့မှာဒီစစ်ကောင်စီတပ်နဲ့ချင်းတပ်ဖွဲ့တွေတိုက်ပွဲတွေဖြစ်တယ်လို့ဒေသခံတထောင်ကျော်ထွက်ပြေးတိတ်လျှောက်နေရတယ်လို့ကျွန်တော်တို့ဒါသိရပါတယ်။အကြမ်းမဲ့စစ်ကောင်စီစစ်တပ်ကိုတော်လှန်ရေးမြိုင်တပိတ်စစ်ကြောင်းတွေကလည်းဆက်လက်ပြီးတော့ချီတက်ဆန္ဒပြတဲ့တပိတ်တွေကိုနေ့စဉ်ပြက်ပြုလုပ်ပါတယ်လို့သိရပါတယ်။ကျေးဇူးတင်ပါတယ်။ဒီအကြောင်းတရားတွေအားလုံးကတော့ဒီနေ့မြန်မာနိုင်ငံနဲ့ပတ်သက်တဲ့သတင်းတွေဖြစ်ပါတယ်အဲ့တော့မြန်မာနိုင်ငံရဲ့အကြောင်းပြောလို့ရှိရင်တစုံတစသွားပြောလို့မရလွန်ခဲ့တဲ့9နှစ်ကိစ္စတွေပြန်ပြောသိရင်ပြန်ပြောမှာပဲလွန်ခဲ့တဲ့88ကကိစ္စတွေကိုပြန်လည်သိရင်လည်းပြန်လည်ရမှာပဲလွန်ခဲ့တဲ့ရှူဝါရောင်တော်လန်ကြီးကကိစ္စတွေလည်းဆွဲသိရင်လည်းဆွဲရမှာပဲနောက်ပြီးတော့မှလွန်ခဲ့တဲ့ NLD နဲ့ဒီအကြမ်းမက်စစ်ကောင်စီတွေရဲ့လွတ်တော်တွေကကိစ္စတွေလည်းပါသိရင်ပြန်ပါရမှာပဲနောက်ပြီးတော့မှတရုတ်ကွန်မြူနစ်မြန်မာနိုင်ငံကိုလာရောက်သွားပြီးတော့မှစာချုပ်ချုပ်တဲ့ကိစ္စတွေကိုလည်းပြန်လည်သိရင်လည်းနှားရမှာပဲရုရှားနဲ့အကြမ်းမက်စစ်ကောင်စီတွေရဲ့အပေးယူလက်နက်ရောင်းဝယ်ရေးကိစ္စတွေကိုလည်းဖော်သိရင်လည်းဖော်ရမှာပဲနော်အဲ့တော့ပြည်သူကခင်ဗျားတို့အလုလုတယ်ဆိုတာကိုပြောချင်တာထောက်လိုင်းတပ်သားတွေကပြည်သူကိုမှီလို့ခင်ဗျားတို့မှီဖို့အတွက်ကြိုးစားပါပြည်သူဘက်မှာထောက်လိုင်းတပ်သားတွေအများကြီးရှိပါတယ်နော်အဲ့တော့ပြည်သူရဲ့အုံနောက်ကိုခင်ဗျားတို့မှီအောင်လို့ကျွန်တော်ပြောလိုက်မယ်ခင်ဗျားတို့အကြမ်းမက်စစ်ကောင်စီဘက်ကမြောက်ရီရဲ့မြမအတိုင်းကျွန်တော်တို့လိုတောက်လျှောက်မပြောနိုင်ဘူးမပြောနိုင်ဘူးကျွန်တော်တို့ပြည်သူဘက်တော်သားတွေကတောက်လျှောက်အခုအလွတ်ပြောနိုင်တယ်နိုင်ငံရေးကိုအလွတ်ပြောနိုင်တယ်နော်အခုပြောသွားတဲ့ကိစ္စတွေမှာသတင်းလောက်ကိုပဲကျွန်တော်တို့ကအဲ notes ထုတ်တဲ့အပိုင်းတွေကိုကျွန်တော်ဆွဲထုတ်နေတာကျန်တဲ့အပိုင်းတွေအားလုံးကပြည်သူတွေရဲ့ပတ်သက်တဲ့လူတွေတော်တော်များများလဲနားလည်လွယ်တဲ့စကားလုံးတွေကျွန်တော်တို့ဆွဲထုတ်ပြီးတော့ကျွန်တော်ပြောသွားတာနော်တချို့သောကိစ္စတွေဆိုလို့ရှိရင်အကြမ်းမက်စစ်ကောင်စီတွေဘက်ကလူတွေလုံးဝနားမလည်ဘူး။သူတို့တော့နားမလည်နိုင်တဲ့အားတွေကျွန်တော်တို့ချပြသွားတာ။ပြည်သူကသူတို့နားမလည်နိုင်တဲ့ကောင်တွေတကယ်တော့အကြမ်းမက်စစ်ကောင်စီအထက်ပိုင်းကပုံကိုလဲရမှာ။ဒီပွဲတည်ပါလေ။တစ္ဆာဖောက်မင်းအွန်လိုင်းတို့အဖွဲ့တွေကိုကျွန်တော်တို့ကလဲပလိုက်ဒီပွဲပြီးသွားပြီ။လဲပလိုက်လို့ရှိရင်သူတို့ရဲ့လက်အောင်ငယ်သားတွေတဲမှာအဲဒီအကြမ်းမက်စစ်ကောင်စီနဲ့ပူးပေါင်းတဲ့ကောင်တွေအားလုံးကိုတော့တရားဝေရနဲ့အရေးကြီးသွားကြမှာပဲ။အဲ့လိုမျိုးကိုလှုပ်လိုက်လို့ရှိရင်မြန်မာနိုင်ငံချက်ချင်းထောင်တက်လာပြီချက်ချင်းထောင်တက်ပြီးမြန်မာနိုင်ငံချက်ချင်းလမ်းကြောင်းပေါ်ပြန်ရောက်မယ်ဒါသည်အမှန်တရားပဲအဲကျွန်တော်တို့ကဒီဇလန်းကိုဒီပွဲကိုဒီပြဿနာတွေကိုစခဲ့တဲ့ပုဂ္ဂိုလ်ကဘယ်သူလဲဆိုတာမမိပါဘူးကျေးဇူးတင်ပါတယ်အဓိကအားအားလေးတွေပြောသားတာပါအားလုံးကျမ်းမိုက်ပြီးဆိုင်ကြပါဒီညကတော့ဒီလောက်ပါပဲနော်အားလုံးကျမ်းမိုက်ပြီးဆိုင်ပါနော်အားလုံးပြန်ဆုံမယ်နော်ဟုတ်ပြီလားကျွန်တော်ဒီညပြောမယ်တချို့တော့အပိုင်းနေဆိုလို့ရှိရင် NUG နဲ့ပတ်သက်တဲ့အပိုင်းနေကျွန်တော်ပြောချင်တာတွေတော့ရှိတယ် NUG နဲ့ဒီဆက်ဒီဆက်တယောက်ကိုသူတို့အကြမ်းမက်စစ်ကောင်စီတွေဘက်ကနေပြီးတော့မှသူတို့ပိတ်တဲ့အကွက်တွေဆိုဒါသူတို့ကြောက်လို့ပိတ်တာเนาะသူတို့ကြောက်လို့ဒီနိုင်ငံသားအဖြစ်ကနေသူတို့လက်မခံတာတို့သူတို့လုပ်နေတာဒါတွေကလုံးဝအတိတ်ပဲမရှိဘူးအဲ့ဒါတွေကပြည်သူလူထုသူတို့ဖျဲချောက်တာရယ်သူတို့ကြောက်တဲ့အရာကိုဖော်ပြတာအာဏာသိမ်းတဲ့အချိန်ကနေစပြီးတော့မှနိုင်ငံတကာမှာလူရဝင်ပြီးတော့မှအိုးရှင်းမောင်းတန်းပြီးတော့မှခီးတွာလာခွင်းနေရခဲ့တာဒီအန်ယူဂျီအစိုးရပဲဖြစ်တယ်အန်ယူဂျီအစိုးရကနိုင်ငံတကာကိုတော်တော်လတ်လတ်ထက်ထက်မြက်မြက်သွားတယ်အဲ့ဒီဒဲမှာမအင်မတန်အရေးကြီးတဲ့ပြင်သစ်နဲ့ပတ်သက်တဲ့အထက်လွတ်တော်ကအောက်လွတ်တော်ကနော်ပြင်သစ်နဲ့သွားတွေ့ပြီးတော့မှခမဲတော့ဒါစဉ်းစားလိုက်တော့ဒေါက်တာစောဝေဆိုကအရင်သွက်တာတော်တော်သွက်တာကျွန်တော်တို့မသိတဲ့ကိစ္စတွေရှိသေးတယ်အဲ့ဒါတဖြည်းဖြည်းနဲ့သိလာပါလိမ့်မယ်နော်โอเคကဘာအဆင့်ကစားနေကြတဲ့နိုင်ငံကြီးဖြစ်တဲ့အတွက်ကြောင့်တချို့သောအရာတွေကအချိန်တိုင်းတည်လာပါလိမ့်မယ်เนาะဒါပေမဲ့မကြခင်မှာတော့ဒီအကြမ်းစစ်ကောင်စီမှာအလားကတော့သူ့ပြည်ပဒီ NUG ကပေါ့နော် NUG ကသူကပြည်ပခီးစင်နေသွားတဲ့အခါမှာလက်ဆောင်လေးတွေပါလာတယ်မလားလက်ဆောင်လေးတွေဝယ်လာတတ်တယ်လीเนาะပြည်ပခီးစင်တခုခုသွားလို့ရှိရင်လက်ဆောင်လေးတွေဝယ်လာတတ်တယ်เนาะအခုမြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေစားဖို့အတွက်အန်ယူဂျီလည်းအဲ့လိုပဲနိုင်ငံတကာခီးစင်တွေတန်တမာခီးစင်တွေသူတို့သွားနေရပြီသွားနေရတာဖြစ်တဲ့အတွက်ကြောင့်အဲ့ဒီမှာပြည်သူပြည်သားတွေအတွက်ကတော့
လက်ဆောင်လေးတွေပါခဲ့တာပေါ့ပြည်သူပြည်သားတွေအတွက်လည်းလက်ဆောင်ပါပါတယ်မအားလောက်ကျွေးဖို့ကျွေးဖို့အတွက်လည်းပါပါတယ်ဘာလေးကျွေးမလဲဆိုတာကတော့ရက်တယ်ကျွန်တော်တို့စောင့်ကြည့်ကြပါလို့ပြောရင်းနဲ့ပဲဒီနေ့ည live ကိုဒီမှာဆုံးသတ်ပါမယ်ရေတော်ပုံဆက်ရအောင်ရမည်အမြဲတမ်းအောင်ရမည်ဟာ 1.9k မစင်းဘူးနော် 1.9k ဒီကိုကြံတယ်ကျေးဇူးအများကြီးတင်ပါတယ်အားလုံးနော်ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ပြန်ဆုံကြရအောင်